Amados amigos, Jesús en Salibia, la Sevilla, Tima Moye, Uca Garoba Ibia, Debido Madi, Sivita, Danasi, John Dre, Yasi, Quesi, Keva Dibia, Yasi, Quesi, Nizi, Salibia, Hodi, Atai, Yasi, Go, Sonye, Popo, Papa.阿忠哥，对着这这个里个，没什么偏门的了噻。第八一篇，今年生一千转，阿对这里个可有得晒，没八的篇。十月十六那是那趟那是里转，这里边的也好年生，那阿的阿那年阿看那来月见马一篇，把他马上阿别个毛马一篇看那。马路前的地皮扒一片，那的半尾巴尖过来马路前那扒片，还有一大包个啊第四个里个数码的片，每一年看那一片里面个啊第四对尾巴扒刷米呀扒的片，土前面摊摊到黄豆黄包鸡六家大的街都看啥扒的片。特别嘛，我大米也加巴的片，而且六片的前轮，特别像里片一起送我，我带亲自帮拿巴的片，特别一路而且，然后送马顿顿皮巴片。大家罗的片的，哎，我对这的的往里瑞耶，没事了，木出片木阿曼古，特别是地拉的阿卡玛，啊的我都。我无伊只苦个，你吃来的拢有撇点苏拉个，没事了嘛，别么，提前阿片，心里提点苏来，哎，有料都，阿大阿大呢都，你吃来难的，阿多讲爸爸，得看啥木没有撇渣吧。我们阿些苏人家咯，阿没事了嘛，别么拿提你啦，阿些有木我们送了难的，无苏人家咯，谁在嘛？阿的爸爸没你无帮呢，爸爸没你陪呢。阿拉苗看看你那里，的变慢你那苗里里，皮在巴里，哎，罗马后边那里，老些皮个些些皮皮大出来，阿们的阿哥，地震阿片，新的地震出来，哎，水流六千来的，三千来的，哎，你查里个，都在大比苏人家咯，的温州温波伊流，在那里温州温波伊流，六千来的罗苗，包巴里看啥木苗里个，皮在这吧呢。啊，查阿罗买马的查片没？把个六年的收入，你都没有爸爸的看啥？爸爸六家查片有爸爸的看啥？木里皮的卡嘛？我查片没一家的收入，白马查罗。你都没什么变蛮低的，低的宝马哦，啊，是什么送来的宝马吧？我做变八年路吧。你那把的啊，阿托的罗伽嘛？多多咪咪啊，表在家啦，里里洗的啵喏，阿拉爸来做，俺还没洗啦，地多阿哩，阿在家阿先个，晚内晚大哩，皮皮要咪伊哩家家哩，苏哩的保姆哩啵喏，阿地下个慢内路，有在家啦咪阿哩，这个人家咯，阿拉地哩帮忙阿八年路，阿哩路皮渣吧。เสียลิกูรันเลยด้วยจงนิมยาวยามิสุเสียลิกูรันเลยไอ้ลมอยู่จงด้วยบูเร่บ่เนาะจงด้วยบูเร่ดีปัตมาสาวิโยเดียอาทบีขณะลีมาจากเงี้ยลีด้วยมาบ่เนาะไอ้ลงอาจารอบาจงบูราเลยส่วนยิ่งดีเวนายังกูพิมพ์ยันทันนี่เลยใช่ไหมดีพี่จะเสียเอพี่กูช่วยเนี่ยลงว่ามาพิมพ์ยันเนี่ยพี่ชีเราดีมาพิมพ์ยันเนี่ยบ่เนาะสุดท้ายทายนี่เนี่ยพี่จะเสียเอพี่กูจะเรื่องที่เป็นนี่เนี่ยสองส่วนที่วันนับเป็นทั้งสองชาวตัวเลยใช่ไหมสิ่งที่พี่ชูบีลุชาไลน์นั่นเนี่ยก็จะสิ่งที่ยังหัวปอบาบีโร่ยิ่งอีตัวรามาที่สิ่งที่มันกลายเป็นวันนับว่าลงว่ากูที่เปล่าตัวรามาเนาะจากนั้นพี่อีเปล่าตัวลุมิวที่อยู่บ้านตัวทางหลังเลยตัวลุยยังหัวอีนี่มีเช่นตัวรามาสิ่งอยู่เออแล้วยังอีนี่มีเช่นตัวอะไรเช่นมาไอ้เช่นนี้มาเสียเลยอ่ะพัฒนาสักสักเช่นถ้าไม่จ่ายลูกเช่นผู้บ้านเลยไอ้ที่เอ็ดจะจำลูกศิษย์ที่มาไอ้ยังกูวันตาบีโยยังยิ่งจ่าผู้เลยถ้าพัฒนาส่งจะเช่นมันเนาะ
ที่ผมมาอันนี้เนี่ยตอนนี้ที่เรียนที่ผมมาอันนี้เนี่ยแต่ว่าจะนี่เลยบ่นอดีใช้ตัวช่วยหลายๆการจ้าถ้าส่วนนอจะมาหูเราเตะบุษบิษยาเราใช้พอเรียนยาสาวเรียนชาเพื่อเด็กการมาเดี๋ยวนี้ไม่ได้ยินงานเราที่ไม่ดูเสียเปล่าชีตาเรียนยาเรียนพยายามละบ่อันนี้เราพยายามเรียนการมาที่ผมมาเนี่ยตอนนี้ที่เรียนส่วนผมมาหูเตะบุษบิษยาช่วยหลายการมาจีเนตจีเนตจะทำแม่เนี่ยเล็กแค่ไหนบ่นอเล็กแค่ไหนเนี่ยทำมาหูเตะบุษเราอันนี้ตัวจำมาดูที่ผมมามาตีเรือยูมินิเรือยูเปียนส้มยอเพื่อที่จะเปียกูท้าวชาวตีปีเรียนยามาที่ตีเรือตีเรือว่าเปียนชิยูมูส้นานี่ตีเปียกูอุดีปีเรือถ้าเราเสียดีอ่ะด้วยจงนิมยาวีปีเราเนาะถ้าปุถิลูปองเซมิวเป็นเดียร์ยาเรอันนี้เนี่ยเทนามิวมาหูยนามาบาเวพิพิอามาชีราตีตัววิโรมิวส่งมาลีแต่จู่จ้าเรเดียร์ยาวิโรเทมิตีราเรเลชีเอเอลูตีตัวเรอขามาวันนี้วันตาเปียกูไม่ยี่จ้าเด็กเรียนจ้าเราไม่ยี่จ่าเลยสว่าโทษตาจำจ่าลาไปบ่เนาะไอ้รออดีลูวันนี้วันตาพี่พี่ยอมยี่จ่าเลยสว่าอดีกาคาตีเล็บมาง่าปานีลูตีจ่าเลยเด็กเกตีเล็บมาง่าปานีเลยตัวจ้าดีลูมิววันนี้วันตาพี่พี่ยอมมีจ่าอย่างละบ่เนาะไอ้ที่ตะบมิวเลี้ยวน่าเลือดทำให้สุ่ยที่คุณอาพี่ตัวลูที่เดียร์โลกามาตัวตรงแม่ยากาที่ก็ไม่ใช่ราตีตัววิพิพิจารณาวิสุริแต่ผมอยู่ในหมายยังวันนี้วันตาพิพิโยงูจ่าเลยแต่ช่วงส่วนใหญ่พวกเราต้องมาจุบุเลสุโรจ่าบุเลสุโรแต่เนี่ยลงนางูเลสุริแต่ผมอยู่ในพิโรราตีจ่าบุเลเพราะนั่นไอ้ราลงว่ามันแม่เมาแม่แม่ไม่สุราก็ตูดีตีตัวเราของเราลุยมีเลยตัวจ่าไอ้เราที่แข็งสามุริพิจารณาวะเนาะที่มีคนได้มาเลยสามารถดีพิจารณาเสียอันเป็นกุฏิพิโยอาทิตย์จะได้ตัววันเย่ไม่ใช่มุชุพยามอันแมวติพิโยไม่ใช่จมูกส่วนตัวตัวใดตาในตัวสุดจ้าไล่เด็กขามาส่วนละไล่เด็กขามาไอ้ลมโยวันนี้วันนี้ท่านพูดอะไรลุจ้าตัวอะไรตัวจ้าที่วันนี้วันตาพิโยมีจ่าเลยบ่เนาะเอริฮากะอาชีมาชีโมส้มยอมไม่ชิมเป็นแม่ตีนายนากะแม่เป็นเมติบ่มาตีเราอาลูอาตีเดลูอยู่ไรมีเลยตัวจางตาลีที่ลุมโยวันนี้วันตาพี่พี่โอมีจ่าแล้วว่าเจ้าลีที่เป็นมาเนี่ยมีพี่มาเชื่อพี่อาตาลุมโยบ่เนาะมโนราลาอภัยมาพี่ชูเรกามาเป็นมาส่งที่มโนราลาโอชูเมสุบิโอตุยลาเดชิมาเยอุซงชูอาเมสิกาอะไรตุยพี่นี่เลยอะไรตุยอ่ะมาอันนี้เนี่ยตุยเลยตุยพี่นี่เลยอะไรงาอันนี้เนี่ยตุยเลยตุยกูนายกาหามาหูเตตบอกันนะอันนี้เนี่ยตาลีอาจารย์จะจำพี่พี่เลยอะไรจูอันเตอันนี้เนี่ยหามาหูเตตบอกันนะอันนี้เนี่ยตาลีปวีพี่ว่าเลยพี่ปีพี่อะไรสุดเลยอันแม่ลีกูตีปีไล่เด็กกามาอันแม่ลีกูตีปีไล่เด็กกามาที่ตุยงามาหอบผู้สุราตีตัวเลยตัวเจ้าแอนออเรสิพี่ตัวเลยงาอันนี้เนี่ยจุ้ยนี่เรื่องสิ่งกุนัยกางามาหอบปลาลาสุราตีตัวเลยตัวเจ้าพี่ตัวเลยไอ้ดิแอนออเรสิกุนัยกาเลยงาอันนี้เนี่ยแอนออไล่ดาวเนาะไอ้ลูกงาอันนี้เนี่ยแอนออตัวเลยไอ้ดิสิกุนัยกาเลยงามาหอบเด็ดตัวอันนี้เนี่ยตาเลยถ้าไม่ชิบะถ้าพี่นี่เรื่องสุดเจ้าเนี่ยพี่ไอ้จู่อันนี้เนี่ยถ้าไม่ชิบะถ้าพี่มันตีไปเลยกามาดาดิงาอันนี้เนี่ยแอนออเรสิกุนัยกางามาหอบปลาลาสุราตีตัวเลยเฉยมาวันตาเลยสิพี่ตัวเลยงาตีตัวบีบงามาชิดาวงาตีตัวสุดเลยตัวมีเนี่ยวันตาเลยสิพี่ตัวเลยไอ้ดิวันตาเลยสิกุนัยกาเลยงาอันนี้เนี่ยวันตาตัวรับเฉยเนาะไอ้ลูกไอ้ดิงาอันนี้เนี่ยวันตาเลยสิกุนัยกาเลยงามาหอบเด็ดตัวขนาดอันนี้เนี่ยตาเลยเจ้าเด็กพี่มุจับเฉยไอ้จู่ตัวอันนี้เนี่ยท่านไม่ชิบะท่านตัวอะไรสาวตียาเด็กเฉยมาถ้าตียาเด็กตียาไอ้ดิไอ้ตีพี่นี่เลยวะน้องอ่ะอันนี้เนี่ยไม่ใช่แม่เปียแมนตีไล่เด็กตีพี่นี่เลยวะไอ้ดิตีโกนายกาเลยอ่ะอันนี้เนี่ยตีเด็กตีโกนายกาเลยอาหมูเด็กตัวอันนี้เนี่ยตาอาหมูเด็กตัวขนาดอันนี้เนี่ยตาถ้าไม่ใช่แม่เปียนี่เลยสาวถ้าตีพี่เด็กเฉยมาไอ้เราถ้าตีเด็กตีถ้าพี่ลาเลยวะน้องพี่เจน่าก็ที่ลุงโยดีตีได้ประมาณมาปานี่ได้ตรวจจังตาลีวันนี้วันตาแข่งสามมือเรียบเฉยที่วันนี้วันตาเลยสิทธิ์กุนัยกาเลยงาอันนี้เนี่ยวันนี้วันตาหนีจ่าเลยบ่เนาะไอ้ที่สิทธิ์กุนัยกางามหูเด็ดแต่บอกแค่น่ะอันนี้เนี่ยตาไม่ใช่แม่เปียแม่ตีปีนายบุ
လိုအပ်ပါတယ်ဒီလိုဝါနေဝတ္တစိတ်တွေအပေါ်မှာကမဟုတ်တဲ့သဘောခန္ဓာအနေနဲ့မရှိမပြတ်မသိပေရုံတည်းမကဘူးဒီအတိကုဏ္ဏရဲ့အဲတမရှိတော်မူထချုပ်ပြမှုအမှန်ကိုလည်းငါမဟုတ်တဲ့သဘောအနေနဲ့တမရှိမထပြတ်မဲ့အတိချင်းညဉ့်ညဉ့်ချင်းအောင်ပါတည်းဆက်ထက်စင်ပြီးတော့တည်တဲ့ဉာဏ်ဖြစ်ဖို့ဥတည်နိုင်ရပါတယ်အဓိကဒီမှာလိုအပ်တဲ့အချက်လေးကဒီလိုရှေ့စိတ်တွေမရှိရရှေ့သဘောတွေပြတ်သွားတာကိုတည်တဲ့နောက်စိတ်တွေနောက်အတိတွေပေါ်မှာမတည်တယ်ဆိုတဲ့အယူပြန်ဂိမ်းနေတယ်ပေါ့နော်အဲ့ဒီအချက်လေးကိုတတိထားပြီးတော့ဒီအတိချင်းညဉ့်ညဉ့်ချင်းဟောပါတယ်ဆက်ထက်ဆက်ပြီးတော့မရှိမပြတ်မဲငါဖို့တဲ့သဘောအနေနဲ့မရှိမပြတ်မဲတည်တဲ့ဉာဏ်ဖြစ်ဖို့ဆက်ပြီးတော့တည်ပေးဖို့လိုပါတယ်နောက်တစ်ခုကကြတော့ဒီဖြစ်တဲ့စိတ်လေးတွေရဲ့ချုပ်ပြောင်းမှုအမှန်ကိုသိပေးတဲ့အခါမှာပေါ့နော်ဖြစ်တဲ့စိတ်လေးတွေပေါ်တဲ့အာယုံဝတိတက်တဲ့သဘောတွေရဲ့ချုပ်ပြောင်းမှုအမှန်ကိုသိပေးတဲ့အခါမှာမရှိမပြတ်မသိခြင်းအပြင်အရှိယူမှုကိုစွန့်တဲ့ဘက်ကိုဇောင်းပေးနိုင်ရတယ်ပေါ့ဆရာလေးဒီဟောနေကြဒီစိတ်ကိုစောင့်ကြည့်နေအဆင့်၃ဆင့်အနေနဲ့ဥပမာပေးပြီးရောရှင်းပြရမယ်ဆိုရင်ပထမဦးဆုံးစိတ်တဏှဝတနာအာထုတဲ့အခါမှာအရင်ဦးဆုံးအာယုတွေပေါ်နေတယ်ဆိုတဲ့အမြင်ကနေအာယုကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတွေဖြစ်နေတယ်ဆိုတဲ့အမြင်လေးတစ်ဆက်ပြောင်းပေးရတယ်ပေါ့နော်ပုံမှန်ဖြစ်ဆိုရင်ဒါအာယုကိုဟိုတိတက်တဲ့သဘောလေးတွေဖြစ်လို့ဖြစ်နေမှန်းတတိမထားကြပဲနဲ့သိနေရတဲ့အာယုတွေပေါ်နေတယ်လို့ပဲထင်နေကြတာပေါ့အာယုတွေပေါ်နေတယ်လို့ထင်နေရကနေပြီးတော့မှဒါတကယ်အာယုကြီးပဲတက်တက်သားဆိုရင်အာယုဖြစ်မှန်းတော့သိမှာမဟုတ်ဘူးအာယုတွေပေါ်နေမှအာယုတွေဖြစ်နေမှန်းကိုသိနေတယ်ဆိုတာအဲ့ဒီအာယုကိုတိတက်တဲ့သဘောလေးတွေဖြစ်နေတာအဲ့ဒီအာယုကိုတိတက်တဲ့သဘောလေးတွေပေါ်နေတာဆိုတဲ့အမြင်မျိုးလေးနဲ့ကြည့်တတ်ဖို့လိုတယ်ပေါ့နော်ဒါအာယုဒီပေါ်နေလို့ထင်နေကြပေမဲ့တကယ်တမ်းအာယုကြီးပဲတက်တက်သားဆိုရင်အာယုဖြစ်မှန်းတော့သိမှာမဟုတ်ဘူးအာယုဖြစ်မှန်းကိုသိနေတယ်ဆိုတာအာယုကိုတိတက်တဲ့သဘောလေးတွေဖြစ်နေတာဆိုတဲ့အမြင်နဲ့ပေါ်တမရစိတ်တန်းအပေါ်မှာတက်ဆက်အတိအမြင်လေးပြောင်းပြီးနိုင်ရတယ်ပေါ့နော်အဲ့ဒါဆိုရင်အာယုကိုတိတက်တဲ့သဘောလေးတွေကိုတက်ဆက်တွေ့လာတယ်စပတိယအာထုတဲ့အချိန်မှာဆိုရင်တတိယအဓိကကြာနေတယ်ပေါ့နော်တတိယအဓိကကြာတယ်ဆိုတာအာယုကိုတိတက်တဲ့သဘောလေးတွေကိုတွေ့အောင်စောင့်ကြည့်ရတဲ့တတိကအထက်ကဖြစ်နေတယ်ပေါ့နော်အာယုတွေပေါ်နေဆိုတဲ့အမြင်ကနေအာယုကိုတိတက်တဲ့သဘောလေးတွေဖြစ်နေတယ်ဆိုတဲ့အမြင်မျိုးလေးတရဆက်ပြောင်းပြီးတဲ့တတိကအထက်ကဖြစ်နေတယ်ပေါ့နော်ဒီလိုတရဆက်တွေ့နိုင်လာတာနဲ့အများနောက်တစ်ဘောပေါ်ရင်ရှေ့တစ်ဘောမရှိတော့မယ်နောက်တစ်ဘောနောက်စီဖြစ်ရင်ရှေ့စီပြတ်သွားမှန်းကိုဒီတိလာလိမ့်မယ်ပေါ့နော်တိလာတဲ့အခါမှာနောက်တဲ့သဘောလေးတွေကိုတတိထားမိတဲ့အခါမှာရှေ့ရတတိထားခဲ့တဲ့သဘောလေးတွေမရှိတော့ပါလားပြတ်သွားပါလားဆိုတာကိုတိလာပြီးဆိုရင်အဲ့ဒီအတိရအတိကဖြစ်သွားတယ်ထပ်ပြီးပြပြမယ်ဆိုပထမအဦးဆုံးကတော့အာယုံကိုတိတက်တဲ့သဘောလေးတွေကိုဒါအာယုံလေးပေါ်နေတယ်ဆိုတဲ့အမြင်ကနေအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတွေဖြစ်နေတယ်ဆိုတဲ့အမြင်လေးတည်းဆက်ပြောင်းကြည့်ရတယ်သူရဲ့ဥတီချက်ကဒီလိုသဘောလေးတွေကိုတွေ့အောင်စောင့်ကြည့်ရတဲ့အဓိကရည်ရွယ်ချက်ကမရှိတော့မှန်ပြတ်သွားမှန်တည်နိုင်ဖို့အတွက်တတိထားတာပေါ့နော်မရှိတော့မှန်ပြတ်သွားမှန်တည်နိုင်ဖို့အတွက်စောင့်ကြည့်ရတာပေါ့နော်တတိထားအဓိကဖြစ်တဲ့ဥတီချက်ကမရှိမှန်ပြတ်မှန်တည်ဖို့အတွက်စောင့်ကြည့်ရတဲ့တတိမျိုးဖြစ်ရတယ်ပေါ့ဒီနေရာမှာနည်းနည်းခြေပြီးပြောပြရမယ်ဆိုရင်တချို့ယောဂီတွေကဖြစ်တဲ့စိတ်တွေကိုတော့တွေ့အောင်တတိထားပါတယ်အာယံကိုတိတက်တဲ့သဘောလေးတွေကိုတော့တွေ့အောင်စောင့်ကြည့်ကြတယ်ဒါပေမဲ့ဥတီချက်မရှိကြဘူးတတိထားနေပြီးရောဆိုတဲ့သဘောမျိုးလေးနဲ့စောင့်ကြည့်နေတာမျိုးလေးတွေရှိတယ်အဲ့ဒါဆိုရင်မရှိမှန်ပြတ်မှန်တိတဲ့အတိဖြစ်ဖို့အတွက်ကြံ့ကြာနေတတ်တယ်ပေါ့နော်ဒီကိစ္စကတော့ဒီစောင့်ကြည့်ရတဲ့အာယံကိုတိတက်တဲ့သဘောလေးတွေကိုတွေ့အောင်စောင့်ကြည့်ရတဲ့တတိထားရတဲ့အဓိကရည်ရွယ်ချက်ကမရှိတော့မှန်ပြတ်မှန်တိနိုင်ဖို့အတွက်စောင့်ကြည့်ရတဲ့တတိမျိုးဖြစ်ဖို့လိုတယ်ပေါ့နော်ဥပမာတစ်ခုပြောမယ်ဆိုရင်ဒါပါတော့နော်လူတယောက်ကဝင်လာတယ်သူ့ကိုတတိထားလို့ပြောတယ်ဆိုရင်ဘာအတွက်တတိထားတာလဲဆိုတဲ့ဥတီချက်ရှိဖို့လိုတယ်ဥပမာသူကခိုးတက်လို့လားဒါမှမဟုတ်သူကဘာလို့တက်လို့လဲဘာဖြစ်တက်လို့လဲအဲ့ဒီလိုမျိုးဘာအတွက်တတိထားတာလဲဆိုတဲ့ဥတီချက်ရှိမှသာလင်ထားတဲ့တတိကပုံပြီးအတိတ်ပဲရှိတယ်ပေါ့နော်အဲ့ဒီလိုမျိုးပဲစိတ်ကိုစောင့်ကြည့်တဲ့အခါမှာဘာအတွက်ကြောင့်ဒီအာယုတိတက်တဲ့သဘောလေးတွေကိုတရဆက်တွေ့အောင်တတိထားတာလဲဆိုရင်အဓိကဥတီချက်
ကဒီအာယုတိတက်တဲ့သဘောလေးတွေရဲ့မရှိတော့တာပြတ်တာကိုသိဖို့အတွက်စောင့်ကြည့်တဲ့တတိမျိုးဖြစ်ရတယ်သူရဲ့ဥတီချက်ကမရှိမပြတ်မှန်သိဖို့အတွက်စောင့်ကြည့်ရတဲ့တတိမျိုးဖြစ်ရတယ်အဲ့တော့မှသာစောင့်ကြည့်ရတဲ့တတိကပို့ပြီးတော့အတိတ်ပဲပြေဝါလာတယ်အတိတ်ပဲရှိလာတယ်ပေါ့နော်မရှိတာပြတ်တာကိုသိဖို့အတွက်နောက်အတိတ်ပေါ်ရင်နောက်သဘောပေါ်ရင်ရှိသဘောမရှိတော့ဘူးနောက်စိတ်ဖြစ်ရင်ရှိစိတ်ပြတ်သွားပြီဆိုတဲ့မရှိတာပြတ်တာကိုသိဖို့အတွက်စောင့်ကြည့်တဲ့တတိမျိုးဖြစ်ရတယ်အဲ့ဒါဆိုရင်ဒီလိုစောင့်ကြည့်တဲ့တတိမှာလေအကြောင်းတရားပြတဲ့အကျိုးအသက်အနေနဲ့စောင့်ကြည့်မှသာမရှိမပြတ်မှန်တည်တဲ့အသည့်ဖြစ်လိမ့်မယ်ဆိုတဲ့သဘောမျိုးလေးတွေလည်းစိတ်ကပိုးပြီးတော့တတိတော့ထားတော့ထားတာပဲဒါပေမဲ့မရှိမပြတ်မှန်သိဖို့အတွက်ဘလို့ရှုထောင့်လေးဘက်ကနေပြီးတော့မှဘလို့ဟိုပညာနဲ့ရှင်နဲ့တတိမျိုးဖြစ်မှသာမရှိမပြတ်မှန်တည်တဲ့အသည့်ပေါ်မလဲဆိုတဲ့သဘောမျိုးလေးနဲ့ညံသုံးနိုင်မှာပေါ့နော်ဥပမာဆရာလေးရဲ့အတွေ့အကြုံလေးမျှဝေပေးရမယ်ဆိုရင်စပြီးရောဆရာလေးစိတ်တနုပဒနာစပြီးအားထုတ်တဲ့အချိန်မှာဖြစ်တဲ့စိတ်တွေကိုစောင့်ကြည့်တဲ့အခါမှာပြောင်းနေတယ်လို့ပဲသိတာ။ဥပမာမျက်နှာကနေကြားသွားပြီးကြားတာကနေတွေးသွားပြီးတွေးတာကနေသိသွားပြီးဆိုတဲ့သဘောမျိုးပြောင်းပြီးပေါ်နေတယ်လို့ပဲသိတာ။ပြတ်သွားပြီးလို့စိတ်ထဲမှာမဝင်ဘူးပေါ့နော်။စိတ်ပြတ်သွားပြီးလို့ဆုံးဖြတ်ချက်ချလို့မရဘူးဆက်စားချင်မှာ။အဲ့လိုဖြစ်တဲ့အခါကျတော့စပြီးရောဆရာလေးစောင့်ကြည့်စိတ်ကိုစပြီးရောစောင့်ကြည့်ကြတဲ့အခါကိုယ့်ရဲ့ရည်ရွယ်ချက်ကမရှိတော့မှပြတ်မှသိဖို့အတွက်စောင့်ကြည့်တဲ့တတိမျိုးကိုဖြစ်တယ်ပေါ့နော်စောင့်ကြည့်ရဲ့တတိထားတယ်ပေါ့နော်အဲ့ဒီအခါကျတော့ဒီစိတ်ကိုယ်တွေကသဘောလေးတွေကစောင့်ကြည့်နေပြီမဲ့ပြတ်မှန်မသိပဲနဲ့ပြောင်းနေလို့ပဲသိနေတဲ့အခါကျတော့ပြောင်းနေလို့ပဲထင်နေတဲ့အခါကျတော့ဘာတွေလိုအပ်နေတာလဲဆိုတာကိုကိုယ့်စိတ်ကိုပြန်ဆန်းစစ်ကြည့်တော့အမှန်တရားပေတံနဲ့တိုင်းတာကြည့်လိုက်တဲ့အခါမှာကွဲလွဲမှုလေးတွေကိုတွေ့ရတယ်ဘာလဲဆိုတော့တကယ်ဖြစ်ဖြစ်ပြတ်နေတဲ့အာယုကိုတိတက်တဲ့သဘောလေးတွေကခုမှအတိတ်ကံအကြောင်းအသက်ပတ်ပုံမှုရဲ့ပြည့်စုံပံအာရုံတော်လာတွေ့ဆုံတဲ့အကြောင်းအသက်ပြုပြင်မှုရဲ့ကြောင့်အခုမှမရှိရကနေအသက်ရှိလာတာအခုမှမဖြစ်ရကနေအသက်ဖြစ်လာတာကိုကကြတော့မရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်သဘောအသက်အနေနဲ့အကြောင်းအသက်ကြောင့်ဖြစ်ရတဲ့အကျိုးအသက်အနေနဲ့စောင့်ကြည့်တာမဟုတ်ဘဲနဲ့ငကိုရရရှိနေမိတာစိတ်အနေမျိုးနဲ့ကြည်နေတဲ့တတိမျိုးဖြစ်နေတာကိုဟိုတွေ့ရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အရှိမပြတ်မှမသိပဲနဲ့ပြောင်းနေတယ်လို့ပဲထင်နေတာကိုဟိုသွားပြီးတော့ကိုယ့်ရဲ့အာနေချက်ကိုဟိုကားပြီးတော့သတိထားမိတယ်ပေါ့အဲ့ဒီကကြာဘယ်လိုမျိုးဟိုသတိကိုဘယ်လိုထားလဲဆိုရင်ပထမပြောတယ်လို့ပဲအခုမှငါကရှိနေတာမဟုတ်ဘူးဥမာခုနမမြင်ဘူးအခုမှမြင်တာခုနမကြားဘူးအခုမှကြားတာခုနမတွေ့ဘူးအခုမှတွေ့တာခုနမသိဘူးအခုမှသိတာဆိုတဲ့သဘောမျိုးပေါ့ခုနမရှိဘူးအခုမှရှိတာပေါ့နော်အတိတ်ကံအကြောင်းအသက်ပံ့ပိုးမှုရဲ့ပြစ်စုံပံ့အာရုံဒေါ်လာတွေ့ဆုံတဲ့အကြောင်းအသက်ပြုပြင်မှုရဲ့ကြောင့်အခုမှမရှိရကအသက်ရှိလာတဲ့အခုမှမဖြစ်ရကအသက်ဖြစ်လာတဲ့အကြောင်းအသက်ကြောင့်ဖြစ်ရတဲ့အကျိုးသဘောအသက်အနေနဲ့မရှိရရှိလာတယ်မဖြစ်ရဖြစ်လာတဲ့အကြောင်းအသက်ကြောင့်ဖြစ်ရတဲ့အကျိုးသဘောအသက်အနေနဲ့တရားဆက်ဆောင်ကြည့်ပြီးလေတရက်လုံးချစ်သမျှဒေါ်လာချဖို့မှမီးဖြစ်လာတဲ့စိတ်တိုင်းအပေါ်မှာခုနမရှိဘူးအခုမှအကြောင်းအသက်ပံ့ပိုးလာလို့အခုမှရှိလာတာဆိုတဲ့အသက်အသက်အနေနဲ့တရက်ဆက်တတိထားပေးတယ်။နောက်တနေ့ရောက်တဲ့အခါကျတော့ပြောင်းမြန်လှန်ပြီးတော့နောက်သဘောပေါ်ရင်ရှိတယ်ဘောမရှိတော့ဘူး။နောက်စိတ်ဖြစ်ရင်ရှိစိတ်ပြတ်သွားပြီဆိုတာမျိုးပြောင်းမြန်လှန်ပြီးကြီးလိုက်တဲ့အခါကျတော့မှမရှိမှပြတ်မှန်သိနိုင်သွားတာပေါ့နော်။ပြောချင်တာကဒီလိုအာယုံကိုတိတက်တဲ့အာယုံတွေပေါ်နေတယ်ဆိုတဲ့အမြင်ကနေအာယုံကိုတိတက်တဲ့သဘောလေးတွေဖြစ်နေတယ်ဆိုတဲ့အမြင်လေးတရက်ဆက်ပြောင်းပြီးတော့စောင့်ကြည့်တဲ့အခါမှာဥတီချက်နဲ့ရည်ရွယ်ချက်ရှိဖို့လိုတယ်ဒီလိုအာယုံကိုတိတက်တဲ့သဘောလေးတွေအမြင်နဲ့စောင့်ကြည့်ရတဲ့အဓိကရည်ရွယ်ချက်ကမရှိတော့မှပြတ်မှန်သိဖို့အတွက်ဖြစ်ရမယ်ပေါ့နော်အဲ့လိုမျိုးဥတီချက်ရှိတော့မှဒါလည်းစောင့်ကြည့်ရတဲ့တတိယပိုးပြီးတော့အတိတ်ပဲရှိတယ်။စောင့်ကြည့်ရတဲ့အခါမှလည်းမရှိမှပြတ်မှသိဖို့အတွက်အခုမှမရှိရကရှိလာတဲ့အခုမှမဖြစ်ရကဖြစ်လာတဲ့အကြောင်းအသက်ကြောင့်ဖြစ်ရတဲ့အကျိုးအသက်အနေနဲ့စောင့်ကြည့်မှဒါမရှိမှပြတ်မှသိတဲ့ဉာဏ်ဖြစ်မယ်ဆိုတဲ့သဘောမျိုးလေးနဲ့ဒါပညာနဲ့ရှင်တဲ့တတိမျိုးဖြစ်လာလိမ့်မယ်ပေါ့နော်။အဲ့တော့မှဒါစောင့်ကြည့်ရတဲ့တတိယပိုးပြီးတော့အတိတ်ပဲရှိလာတယ်ပိုးပြီးအတိတ်ပဲပြေဝလာတယ်ပေါ့။အဲ့တော့ပထမပိုင်းမှာတော့တရက်ဆက်အာယုတိတက်တဲ့သဘောတွေကိုတွေ့အောင်စောင့်ကြည့်ရတဲ့တတိယအဓိကဖြစ်တဲ့ဥတီချက်ကကြတော့မရှိမှပြတ်မှသိဖို့အတွက်စောင့်ကြည့်ရဒါပဲပေါ့နော်စောင့်ကြည့်ရတာပေါ့
ပြီးတော့ဒီလိုနောက်ဆက်ဖြစ်ရင်ရှေ့ဆက်ဖြတ်သွားပြီနောက်တော့ပုံရှိတော့ချုပ်သွားပြီလို့သိလာတာနဲ့အများဘာကအဓိကဖြစ်လာလဲဆိုရင်မရှိမပြတ်မသိတဲ့အတိကအဓိကဖြစ်လာတယ်ဒါပေမဲ့တတိနဲ့ရှင်နဲ့အတိပဲဖြစ်ရမယ်ပေါ့နော်တချို့ယောဂီတွေကကြတော့ပေါ်ဆက်ဆက်ကိုစောင့်ကြည့်တဲ့တတိမှာအခြေခံတဲ့အတိမဟုတ်ပဲနဲ့စဉ်းစားရတွေ့တော့တဲ့သုံးသက်ကြံစည်တဲ့စင်ချင်တဲ့အတိမျိုးဖြစ်နေတဲ့ဆိုရင်ဘာဝနာမရညံ့အစ်စ်ဖြစ်မှာမဟုတ်ဘူးအခုပေါ်ဆက်ဆက်ကိုသဘောအမြင်နဲ့စောင့်ကြည့်တဲ့တတိမှာအခြေခံပြီးတော့မှမရှိမပြတ်မသိတဲ့အတိမှဒါလင်တကယ်ဘာဝနာမရညံ့အစ်စ်ဖြစ်တဲ့တကယ်တမာဒိဋ္ဌိအစ်စ်ဖြစ်မယ်ပေါ့နော်အဲ့တော့ဒီစောင့်ကြည့်တဲ့တတိမှာအခြေခံပြီးတော့မရှိမပြတ်မသိနိုင်လာပြီဆိုရင်ကျတော့ဒုတိယတစ်ဆင့်အနေနဲ့အတိယအဓိကဖြစ်သွားတယ်အတိယအဓိကဖြစ်သွားတယ်ဆိုတာတိဘောကအဓိကဖြစ်လာတယ်ပေါ့နော်တိဘောကအဓိကဖြစ်လာတယ်ဆိုလို့တတိကိုပယ်လိုက်တာတော့မဟုတ်ဘူးတတိမှာအခြေခံတဲ့အတိကအဓိကဖြစ်လာတာပါဘာပဲဖြစ်ဖြစ်ဒီနောက်ဆက်ဖြစ်ကြတဲ့ရှေ့ဆက်ဖြတ်ပြီးသားဆိုတာကိုသိဖို့အတွက်အဓိကထားနိုင်လာတဲ့သဘောလေးကိုပြောချင်တာပါเนาะဒီသတိနဲ့ရှင်နဲ့အတိဖြစ်ဖို့ကအဓိကကြားလာပါတယ်အဲ့လိုမရှိမပြတ်မသိတဲ့အတိရဲ့အဓိကဥတီချက်ကကြာတော့ရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်နိုင်ဖို့အတွက်ဥတီပေးရမှာပါဒါကတော့ဒုတိယအစင်ပါเนาะမရှိမပြတ်မှန်းသိပေးရတဲ့အဓိကရည်ရွယ်ချက်ကအတိအရတော့အဓိကဖြစ်လာတယ်တတိနဲ့ရှင်နဲ့အတိအရအဓိကဖြစ်လာတယ်ဒါပေမဲ့ဥတီချက်ကကြာတော့ရှိနေသေးတယ်ဆိုတဲ့အယူကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မှန်းသိပေးရတာမျိုးဖြစ်ရမယ်ပေါ့เนาะတရားနဲ့ပတ်သက်ပြရကြတော့ဆရာလေးရဲ့အတွေ့အကြုံလေးမျှဝေရမယ်ဆိုရင်ပထမပိုင်းမှာကျတော့ဆရာလေးကဒီဆွန့်လွတ်ဖို့အတွက်ဥမတီပဲနဲ့ဖြစ်တဲ့စိတ်ကိုတရစက်ပြတ်မှန်းသိဖို့အတွက်ပဲအဓိကတောက်လျှောက်ထားတဲ့အခါမှာစိတ်ကအရန်ဒီပင်ပန်းနေတယ်မရှိမပြတ်မှန်းသိပေးရတာစိတ်ကအရန်မောတယ်တခါလေးကျရင်အလိုက်လို့မမီဘူးဆိုတာမျိုးတွေလည်းအဲ့ဒီအချိန်မှာဖြစ်ဖူးတယ်ပေါ့နော်အရန်လည်းပင်ပန်းနေတရစက်မလွတ်တဲ့သိပေးရတာအရန်လည်းခက်ခဲတယ်လို့မျိုးအစပိုင်းမှာဖြစ်မိတယ်ပေါ့နော်အဲ့လိုရှုနေရင်လည်းမရှိမပြတ်မှန်းတရစက်သိပေးနေရင်လည်းရုပ်တရက်ဘာလို့သွားပြီးတတိထာမိလိုက်လဲဆိုရင်ကိုကမရှိရရှိစိတ်တွေကိုမရှိမပြတ်မသိဖို့အတွက်ပြန်ပြန်အရှိယူတယ်လို့ဖြစ်နေတာလေးကိုသွားပြီးတတိထာလိုက်မိတယ်။ဥပမာကြားစိတ်မရှိမှကြားစိတ်ပြတ်မှသိဖို့အတွက်မရှိတဲ့ကြားစိတ်ကိုပြန်အရှိယူမိနေတယ်လို့ဖြစ်နေတာပါနော်။မရှိရမြင်စိတ်မရှိမှမြင်စိတ်ပြတ်မသိဖို့အတွက်မရှိရမြင်စိတ်ကိုပြန်ပြန်အရှိယူပြီးတော့မှမရှိမှပြတ်မသိတယ်လို့မျိုးသူကမရှိမှပြတ်မသိဖို့အတွက်ကိုအရှိပြန်ပြန်ယူနေတယ်လို့ဖြစ်နေတဲ့အတွက်ကြောင့်စုတ်ကိုင်းပြီးမှစွန့်လွတ်တယ်လို့ဖြစ်နေတဲ့အတွက်ကြောင့်ပင်ပန်းနေတာခက်ခဲနေတာလေးကိုသွားပြီးရိပ်မိလိုက်တယ်ပေါ့နော်။တကယ်တမ်းကျတော့တပည့်တဘာဝစိတ်အစစ်မှာကကြတော့နောက်ဆက်ဖြစ်ကြရရှိစိတ်ကငကိုရီကပြတ်ပြီးသွားပြီ။နောက်သဘောပြောကတိကရှေ့သဘောကငကိုကတိကချုပ်ပြီးသွားပြီ။ဒီကိုကမရှိတော့မှန်းကိုကပြတ်မှန်းသိပေတော့မှ तू ကမရှိတော့ရတာ तू ကပြတ်သွားရတာမဟုတ်ဘူး။ကိုကရှိနေသေးတယ်လို့ထင်နေရင်တော့ तू ကမရှိနိုင်တော့ဘူး။နောက်ဆက်ဖြစ်ကြရရှိစိတ်ကငကိုရီကပြတ်ပြီးသွားပြီ။နောက်သဘောဖြစ်ကတိကရှေ့သဘောကငကိုရီကချုပ်ပြီးသွားပြီဆိုတဲ့အမှန်ကိုသိပေးခြင်းအပြင်ဒီအရှိယူမှုကိုစွန့်နိုင်ရမယ်ဆိုတဲ့သဘောလေးကိုအဲ့ဒီအချိန်မှာသဘောပေါက်သွားတယ်။ကိုကတော့ဗျောင်းမြန်ဖြစ်နေတာပါနော်။မရှိမပြတ်မှန်းသိပေးရတယ်။တကယ်တော့နောက်ဆက်ဖြစ်ကြတဲ့ရှေ့ဆက်ပြတ်ပြီးသားကြီးကိုဘာအတွက်ကြောင့်မရှိမပြတ်မှန်းသိပေးနေရတာလဲဆိုတာကိုသဘောပေါက်သွားတာပါနော်။တကယ်သဘာဝစိတ်အစစ်မှာကနောက်ဆက်ဖြစ်ကြတဲ့ရှေ့ဆက်ကငကိုရီကပြတ်ပြီးသွားပြီ။နောက်သဘောဖြစ်ကြတဲ့ရှေ့ဆက်ကငကိုရီကချုပ်ပြီးသွားပြီ။အဲ့ဒါကိုဘာအတွက်ကြောင့်မရှိမပြတ်မှန်းသိပေးနေရတာလဲဆိုရင်အရှိယူမှုကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မှန်းသိပေးနေရတာပါ။အဲ့တော့အရှိယူမှုကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မသိပေးနေရတဲ့ဆိုတဲ့သဘောတရားလေးကိုနားလည်သွားတဲ့အချိန်မှာဒီမရှိမပြတ်မသိပေးရတဲ့အဓိကဥတီချက်လေးရှိသွားတယ်ပေါ့နော်စွန့်နိုင်ဖို့အတွက်တည်တာဖြစ်သွားတဲ့အခါမှာစိတ်ကအယံကိုပေါ့ပါပြီးတော့လွတ်လပ်လာတယ်ငကတော့ကကြတော့ကိုကလမ်းကြောင်းမြန်ရှောင်နေတယ်လို့ဖြစ်နေတာမရှိမပြတ်မသိခြင်းအပြင်အရှိယူမှုကိုစွန့်နိုင်စွန့်နေတာမဟုတ်ပင်နဲ့မရှိမပြတ်မသိဖို့အတွက်ကိုပဲပြတ်ပြတ်အရှိယူမိတယ်လို့ဖြစ်နေတာပြောမယ်ဆိုရင်ကြားစိတ်လေးရှိမသိဖို့အတွက်မရှိရကြစိတ်ကိုပြန်အရှိယူယူနေတယ်လို့ဖြစ်နေတာပါနော်မရှိမပြတ်မသိဖို့အတွက်မရှိရရှိစိတ်တွေကိုပြန်ပြန်အရှိယူပြီးမှမရှိမပြတ်မသိပေးနေတယ်လို့ဖြစ်နေတော့စုတ်ကပြီးမှပြန်စွန့်တယ်လို့ဖြစ်နေတော့ခက်ခဲပြီးပင်ပန်းနေတာပါနော်ဥတီချက်နဲ့သဘောထားကဒီလိုမျိုးမရှိမပြတ်မသိပေးရတဲ့အဓိကရည်ရွယ်ချက်ကိုသဘောပေါက်သွားတယ်။ဘာကြောင့်လဲဆိုတော့တကယ်သဘာဝစိတ်အစစ်မှာကနောက်ဆက်ဖြစ်ကြတဲ့ရှေ့စိတ်ကငကိုရီကပြတ်ပြီးသွားပြီ။နောက်သဘောဖြစ်ကြတဲ့ရှေ့သဘောကငကိုရီကချုပ်ပြီးသွားပြီပေါ့။
အဲ့ဒါကိုဘာအတွက်ကြောင့်မရှိမပြတ်မသိပေးနေရတာလဲဆိုရင်အရှိယမို့ဆွံ့နိုင်ဖို့အတွက်ဒါမရှိမပြတ်မသိပေးရတာဒီနေရာမှာမရှိမပြတ်မသိပေးပဲနဲ့အရှိယမို့လုံးဝဆွံ့နိုင်မှာမဟုတ်ဘူးဆိုတာကိုလည်းကောင်းကောင်းကြီးသဘောပေါက်သွားပါတယ်အဲ့တော့မရှိမပြတ်မကတော့တေချာပေါက်သိပေးရတယ်ဒါပေမဲ့အရှိယမို့ကိုဆွံ့နိုင်ဖို့အတွက်မရှိမပြတ်မသိပေးတာပဲဖြစ်ရမယ်ဆိုတဲ့ဥတီချက်လေးကြောင်သွားတယ်ပေါ့เนาะအစတော့ကကြာတော့အာဒါမရှိတာပြတ်တာသိဖို့အတွက်ပဲအဓိကထားပြီးတော့ပြန်ပြန်အရှိယူနေတယ်လို့ဖြစ်နေတာပါအဲ့ဒီကနေပြီးတော့မရှိတဲ့ရှေးဆေးတွေကိုအာဒီမရှိတဲ့ရှေးဆေးတွေပြန်အရှိမယူတော့ဘဲနဲ့မရှိတော့မနောက်စိတ်ဖြစ်ကြတာရှေးဆေးဖြတ်ပြီးသားနောက်သဘောပေါ်ကတဲ့ကရှေးသဘောချုပ်ပြီးသားဆိုရင်အမှန်ကိုသိပြီးချင်းအပြင်အရှိယူမှုကိုစွန့်နိုင်ဖို့အတွက်ဥတီချက်ပြောင်းလိုက်တဲ့အခါမှာအရန်ပေါ်ပါပြီးအပြည့်ရှိတဲ့နေရာမှာအရန်ပေါ်ပါပြီးတော့လွတ်လပ်သွားတာတွေ့ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒုတိယအဆင့်အနေနဲ့ဖြစ်တဲ့စိတ်ရဲ့ချုပ်ပြောင်းမှုအမှန်ကိုသိပြီးတဲ့နေရာမှာအရှိယမှုကိုမရှိမပြတ်မသိခြင်းအပြင်အရှိယမှုကိုစွန့်နိုင်ဖို့အတွက်ဥတည်နိုင်ရတယ်ပေါ့ဒီနေရာမှာမရှိမပြတ်မသိပြီးတဲ့နေရာမှာတတိနဲ့ရှင်တဲ့အတိဖြစ်မှသာလေအရှိယမှုကိုတကယ်လက်တွေ့စွန့်နိုင်လိမ့်မယ်တတိနဲ့ရှင်တဲ့အတိမဟုတ်ဘဲနဲ့တွေ့တော့ချမ်းစီဒါမဲ့အတိမျိုးပဲဆိုရင်တော့ဘာဝနာမရရင်မဟုတ်ဘူးဒါမဲ့အတိမျိုးပဲဆိုရင်တော့အရှိယမှုကိုလက်တွေ့တကယ်စွန့်နိုင်မှာမဟုတ်သေးပါဘူးတကယ်တတိနဲ့ရှင်တဲ့အတိဖြစ်မှာဒါလင်အရှိယမှုကိုတကယ်လက်တွေ့စွန့်နိုင်လိမ့်မယ်ပေါ့နော်အဲ့တော့ positive ကိုသဘောဆိုင်တဲ့အမြင်နဲ့အခုမှမရှိတာရှိလာတဲ့အကြောင်းတရားဖြတ်အကျိုးသဘောအတိတ်အနေနဲ့စောင့်ကြည့်တဲ့တတိမှာအခြေခံပြီးတော့မရှိမပြတ်မသိခြင်းအဖြစ်ရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်နိုင်ဖို့သဘောပေါ်ရင်ရှိသဘောနဲ့တကွာတဘောကတော့တတန်နေရတော့ဖြစ်ခဲ့တယ်များဘာသဘောမှမရှိတော့ဘူးဆိုတဲ့အမြင်မျိုးလေးနဲ့အတိပေးခြင်းအဖြစ်အရှိယမှုမှန်တယ်များအားလုံးကိုဘာမှမကြံတော့အာစွန့်နိုင်တဲ့အတိဥတီပေးနိုင်ရပါတယ်အဲ့တော့မှဒါဒါတကယ်ဒီသမုဒ္ဒရာအလုံးစုံချုပ်ငြိလို့ဒုက္ခချုပ်တဲ့မညာပုညာဖြစ်တဲ့အတိဥတီနိုင်လိမ့်မယ်ပေါ့နော်အဲ့တော့ဒါဒုတိယအဆင့်အနေနဲ့တတိနဲ့ရှင်တဲ့အတိဖြစ်ဖို့အဓိကဖြစ်လာတယ်။တနည်းပြပြောရင်မရှိမပြတ်မသိဖို့အတွက်အဓိကဖြစ်လာတယ်။အဲဥတိကဥတိချက်ကကြတော့ဒါအရှိယမှုတွေကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မသိပေးရတာမျိုးဖြစ်ရမယ်ပေါ့နော်။အဲဒီအနေမှာတကယ်မရှိမပြတ်မသိကြဖြစ်တကယ်လက်တွေ့အရှိယမှုတွေကိုစွန့်လွတ်နိုင်တဲ့အခြေအနေကိုရောက်သွားပြီဆိုရင်ကြတော့တတိယအဆင့်အနေနဲ့စွန့်လွတ်မှုဟာအဓိကဖြစ်လာပါတယ်။ဒါပေမဲ့နောက်စီဖြစ်ရှိစေမရှိတော့မယ်နောက်တော့ပုံရှိတော့ပြတ်မယ်မသိပဲနဲ့အရှိယမှုကိုစွန့်နိုင်မှာမဟုတ်ဘူးဒါပေမဲ့အရှိမပြတ်မသိတဲ့အတိမအခြေခံပြီးတော့အရှိယမှုတွေကိုစွန့်နိုင်လာတဲ့အခါမှာအဲ့ဒီစွန့်လွတ်မှုကအဓိကဖြစ်လာတယ်ဒါတရားအထုတ်တဲ့အခါမှာနောက်ဆုံးဒီအသိမွေ့ဆုံးအပိုင်းကိုရောက်လာတဲ့အခါမှာဒီသုံးနှစ်စကလုံးရဲ့ပြည့်ညက်တွေပါပြောင်းလာတာကိုတွေ့ရတယ်ပေါ့နော်ဥပမာပြောမယ်ဆိုရင်ဇာလေးရဲ့အတွေ့အကြုံတွေမျှဝေပြရမယ်ဆိုရင်ဒီရှေ့စိတ်မရှိနောက်စိတ်ဖြစ်ရှေ့စိတ်ပြန်မယ်နောက်တော့ပေါ်ရင်ရှေ့ပေါ်မရှိတော့မှသိပေးခြင်းအဖြစ်အရှိရှိမှုတွေကိုဆွတ်တက်တက်ဆွတ်လာနိုင်တဲ့အခါမှာဒုတိယအနေနဲ့မရှိမပြတ်မှန်းသိတဲ့အတိကအတိကအတိကဖြစ်နေပြီးတော့အရှိရှိမှုတွေကိုဆွတ်နေရင်နဲ့နောက်ဆုံးတကယ်လက်တွေ့ဆွန့်လွတ်မှုအားကောင်းလာတဲ့အခါမှာဒီဆွန့်လွတ်မှုကအဓိကဖြစ်လာတယ်။သုံးနဲ့အသုံးအောင်ကနှုံငါစာဒီရှေ့စိတ်တွေအေးမရှိမှရှေ့စိတ်တွေပြတ်မှတည်တဲ့နောက်စိတ်တွေနောက်အသည့်တွေကိုနိုင်ရဲ့မရှိတော့မချုပ်ပြောင်းမှုအမှန်ကိုသိခြင်းအပြင်အရှိယမှုကိုတရစက်အတိချင်းညဉ့်ညဉ့်ကျော်ပါမချင်တရစက်ထက်စိတ်ပြီးဆွန့်နိုင်လာတဲ့အခါမှာသုံးနဲ့အသုံးအောင်ကဘယ်လိုပြောင်းသွားလဲဆိုတော့အသည့်ကိုဆွန့်လွတ်တဲ့အသည့်ပဲတကယ်ဖြစ်ခွင့်ပေးတော့တယ်ဆိုတဲ့အတုံအုံလေးပြောင်းသွားတာကိုတွေ့ရတယ်ပေါ့နော်ဒီကံကပုံမှန်ပြောမယ်ဆိုရင်အတိကိုစွန့်နေအတိပဲတကယ်ဖြစ်ခွင့်ပေးတယ်ဆိုတော့အပြတ်မရှိဘူးလားလို့ထင်စရာရှိလိမ့်မယ်တကယ်တော့မဟုတ်ဘူးစွန့်လို့မဟုတ်အတိကဖြစ်လာတယ်ဆိုပေမဲ့မရှိမပြတ်မှန်တိမတာလင်းစွန့်နိုင်တာဖြစ်တယ်ပေါ့နော်တကယ်တော့မရှိမပြတ်မှန်အတိအတိချင်းညံချင်းကိုတရစက်ထက်စမီနောက်တိပေါ်ရှိသေးတဲ့ကွာတဘောလို့တတန်ညာလို့ဖြစ်ခဲ့ပြပါအတိမှမရှိတော့ဘူးနောက်တဘောပေါ်ရင်ရှိတဲ့ပေါ်နေတဲ့ကွာတဘောလို့တတန်ညာဖြစ်ခဲ့ပြပါတဘောမှမရှိတော့ဘူးဆိုတဲ့တဘောမျိုးနဲ့အတိအတိချင်းညံချင်းကိုတရစက်ထက်စမီမရှိတာပြတ်တာပဲတည်နိုင်တယ်လို့အတိကိုနာရဲ့မရှိတော့မှုအတိကိုနာရဲ့ချုပ်ပြောင်းမှုအမှန်ကိုအတိအတိချင်းညံချင်းတရစက်ထက်စမီတည်နိုင်လာတာနဲ့အမျှဒီအတိပေါ်မှာအရှိ
ူနေတဲ့အယူတွေကိုတရစက်စွန့်နိုင်လာတဲ့အခါမှာစကလုံးကပြောင်းသွားတာအတိကိုစွန့်လွတ်တဲ့အတိပဲတရစက်ဖြစ်ခွင့်ပေးနေတော့ဆိုပြီးပြောင်းသွားတာတကယ်တမ်းကအသေးစိတ်ပြောမယ်ဆိုရင်တော့အာရှေ့စိတ်တွေမရှိမှရှေ့စိတ်တွေပြတ်မှန်းတည်တယ်လို့အတိကိုနားရဲ့ထမရှိတော့အတိကိုနားရဲ့ထချုပ်ပြမှုအမှန်ကိုအတိအတိချင်းညဉ့်ညံ့ချင်းတရစက်ထက်ဆင်ပြီးတော့တည်ခြင်းအဖြစ်အရှိယူမှုတွေကိုတရစက်ထက်ဆင်ပြီးစွန့်လွတ်နေတာပါဒါပေမဲ့စကလုံးကိုပေါင်းပြီးပြောလိုက်တော့ချုပ်ပြီးပြောလိုက်တဲ့အခါကျတော့အတိကိုစွန့်လွတ်တဲ့အတိပဲတရစက်ဖြစ်ခွင့်ပေးနေတယ်ဆိုတဲ့စကလုံးကတကယ်လက်တွေ့အကျင့်နဲ့အနည်းဆက်ဆုံးပညာဖြစ်နေတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီအနေအထားကျတော့သူကဒီအစစ်စိတ်ကိုစောင့်ကြည့်တဲ့အစစ်30အနေနဲ့ပြောမယ်ဆိုရင်တတိယအစစ်လို့ပြောရမှာပေါ့လေစွန့်လွတ်မှုကအဓိကဖြစ်လာတယ်စွန့်လွတ်နိုင်ဖို့အတွက်တိပင်းနေရတာဖြစ်တယ်ပေါ့နော်အာဒါမတိပင်းနေတော့မရှိမပြတ်မတိပင်းနေတော့စွန့်နိုင်မှာမဟုတ်ဘူးဒါပေမဲ့အာဒီမရှိမပြတ်မတိချင်အဖြစ်စွန့်လွတ်မှုကအဓိကဖြစ်လာတဲ့အနေအထားကိုရောက်သွားပါရောက်သွားမှာပါအဲ့လိုမျိုးအတိကိုဆွလွတ်တဲ့အတိပဲတရက်ဆက်ဖြစ်ခွင့်ပေးနေတယ်ဆိုတဲ့သဘောမျိုးအနေအထားကိုရောက်သွားပြီဆိုရင်တော့ပရိစ္ဆာသမုပ္ပါဒ်ကိုအစကနေတရက်ဆက်ဖြတ်နိုင်တဲ့အနေအထားရောက်သွားတယ်လို့ပြောလို့ရတယ်လို့စုက္ကံမျိုးမှာဆွလွတ်တာမဟုတ်ပဲနဲ့ဒီစုက္ကံမှုတွေကိုအကြောင်းရင်းကနေဆွနိုင်တဲ့ဉာဏ်တရက်ဆက်ဖြစ်နိုင်လာတယ်လို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့ဆွလွတ်တယ်ဆိုတာကဘာမှမစုက္ကံတော့ရင်ဆွမိတာဆိုတဲ့သဘောမျိုးဆွနာမျိုးမဟုတ်ဘူးပေါ့နော်မစုက္ကံယုံနဲ့စွန့်နိုင်တာမဟုတ်သေးဘူးအတိအတိချင်းညင်းချင်းတရစက်ထက်စင်ပြီးမရှိမပြတ်မသိချင်းအပြင်အရှိယူမှုကိုစွန့်နိုင်တဲ့ဆွလွတ်မှုမျိုးဖြစ်နိုင်ရမယ်ပေါ့နော်မတိပဲနဲ့ရှေ့စိတ်မရှိပဲရှေ့စိတ်ပြတ်မယ်တတိနဲ့ရှင်နဲ့အတိမဖြစ်ပဲနဲ့အရှိယူမှုတွေကိုစွန့်နိုင်မှာမဟုတ်ဘူးအဲ့ဒီအတွက်ကြောင့်တတိနဲ့ရှင်နဲ့နောက်စီပြင်ရှေ့စိတ်ပြတ်ပြီးသားနောက်တော့ပေါ်ရင်ရှေ့တော့ချုပ်ပြီးသားဆိုတဲ့သဘောမျိုးတတိနဲ့သဘောအမြင်နဲ့စောင့်ကြည့်တဲ့တတိမှာအခြေခံနဲ့မရှိမပြတ်မှန်းသိတဲ့အတိကမှသာလျှင်အရှိယမှုတွေကိုတကယ်လက်တွေ့စွန့်နိုင်တဲ့ဉာဏ်ဖြစ်နိုင်ပါလိမ့်မယ်အဲ့တော့ဒါနောက်ဆုံးဒီစိတ်ကိုစောင့်ကြည့်တဲ့အစဉ်30အနေနဲ့ပြောရင်နောက်ဆုံးအစဉ်ကတော့ဒီအစပြင်းရှိစိတ်တွေကဖြစ်ခဲ့များပါစေမှမရှိတော့ဘူးဆိုတာကိုအတိအတိချင်းချင်းချင်းတရစက်ဆက်စင်တိပီချင်းအဖြစ်အရှိယူမှုတွေကိုစွန့်လိုက်ဖို့စွန့်လွတ်မှုကအဓိကဖြစ်သွားပါတယ်စွန့်လွတ်မှုကအဓိကဖြစ်သွားပြီဆိုရင်တော့ဒါမရှိမပြတ်မတိချင်းအဖြစ်တရစက်အတိကိုစွန့်လွတ်တဲ့အတိပဲတရစက်ဖြစ်ခွင့်ပေးနိုင်တဲ့အနေအထားကိုရောက်သွားပြီဆိုရင်ကိလေသာကိုအကြောင်းရင်းကနေပယ်တတ်နိုင်လာတယ်ဒီအတိကိုဆွလွတ်တဲ့အတိပဲတရစက်ထက်ဆင်ပြီးတော့10မိနစ်15မိနစ်ဆက်တိုက်တာဖြစ်ခွင့်ပေးနိုင်မယ်ဆိုရင်တေချာပေါက်ကိလေသာကြောင့်မကွေဉဏ်ဖြစ်ပြီးတော့တမှုရအလုံးစုံချုပ်ငြိလို့ဒုက္ခချုပ်တဲ့မညံ့ဖူးညံ့ပေါ်တဲ့အတိဥတည်နိုင်မှာပါဒါတော့ဆရာလေးကဒီနားတယ်လွယ်အောင်လို့စိတ်ကိုစောင့်ကြည့်တဲ့အဆင့်3ဆင့်နေခွဲပြီးတော့ရှင်းပြတာပါเนาะကိုကအခုလက်ရှိမှာပဲအနေအထားမှာရောင်းနေလဲပဲဥတီပြီးတော့ဘယ်လိုသွားမလဲဆိုတာလေးကိုနားလည်လွယ်အောင်ပြောပြတာပါเนาะအဲ့တော့စပြီးတရားအထုတဲ့ယောဂီတွေအနေနဲ့ကကြာတော့ပထမဦးဆုံးအာရုံတွေပေါ်နေတယ်လို့ထင်နေတဲ့အမြင်ကလေတကယ်တမ်းအာရုံကြီးပဲတက်တက်သားဆိုရင်အာရုံဖြစ်မှန်းတော့သိမှာမဟုတ်ဘူးအာရုံတွေပေါ်နေမှအာရုံတွေဖြစ်နေမှန်းကိုသိနေတယ်ဆိုတာအာရုံကိုတိတက်တဲ့သဘောလေးတွေဖြစ်နေတာအာရုံကိုတိတက်တဲ့သဘောလေးတွေပေါ်နေတာဆိုတဲ့အမြင်လေးတရစက်ပြောင်းပြီးတော့ကြည့်တတ်ရတယ်အဲ့ဒီအချိန်မှာဆိုရင်တော့တတိယအဓိကဖြစ်နေတယ်အဲသူ့ရဲ့ဥတီချက်ကသဘောလေးတွေအမြင်နဲ့စောင့်ကြည့်ရတယ်အဓိကရည်ရွယ်ချက်ကမရှိတော့မှပြတ်မယ်သိဖို့အတွက်စောင့်ကြည့်ရတယ်တတိမျိုးဖြစ်ရမယ်ပေါ့နော်အဲ့လိုတရစက်တွေ့အောင်စောင့်ကြည့်ရင်လည်းမရှိမှပြတ်မယ်တရစက်နိုင်လာပြီဆိုရင်ဒုတိယအဆင့်ကမရှိမပြတ်မဲ့တိတဲ့အတိကအဓိကဖြစ်သွားတယ်အတိကအဓိကဖြစ်သွားပြီတတိနဲ့ရှင်တဲ့အတိပေါ့နော်တတိနဲ့ရှင်တဲ့ဒီအတိကအဓိကဖြစ်သွားတယ်အဲ့ဒီအတိရဲ့ဥတီချက်ကကြတော့အရှိယမှုတွေကိုစွန့်နိုင်ဖို့ဖြစ်လာတယ်ပေါ့နော်အစပြေရှိစိနေတကွာတဘွားလို့တက်တန်ရလို့ဖြစ်ခဲ့တယ်မြတ်။ဘာစိတ်မှမရှိတော့ဘူးဘယ်သဘောမှမရှိတော့ဘူးဆိုတာကိုအမှန်အတိုင်းအရှိအတိုင်းသိပြီးချင်းအပြင်အရှိယမှုတွေကိုစွန့်နိုင်ဖို့အတွက်ဦးတည်နိုင်လာရမယ်ပေါ့နော်။အဲ့ဒီအခြေအနေမှာကြတော့မရှိမပြတ်မသိတာအထက်ကဖြစ်နေပြီးတော့အရှိယမှုတွေကိုစွန့်နိုင်ဖို့အတွက်ဦးတည်ချက်ထားပါတယ်အဲ့တော့မှသာတည်ရတဲ့အတေကပို့ပြီးတော့အတိပဲပြေသွားတာပုံမှန်ဆိုရင်တချို့ယောဂီတွေကပြောတတ်တယ်မရှိမပြတ်မသိတော့သိတယ်အဲ့မဲ့တိတာပဲရှိတယ်စိတ်ထဲမှာဘလို့မှထူးခြားမသွားဘူးဘာမှလည်းဒီအစွဲတွေပြုတ်မသွားဘူးဆိုတဲ့သဘောမျိုးပြောတတ်တယ်တကယ်တမ်းကမရှိမပြတ်မသိပြရတယ်အဓိကရည်ရွယ်ချက်က
ကိုမတိကြတဲ့အတွက်ကြောင့်တန်ရုံးစင်မဖြတ်တတ်ကြတာပေါ့နော်တကယ်တမ်းမရှိမပြတ်မတိပေးရတဲ့အထူးကရည်ရွယ်ချက်ကအရှိယူမှုတွေကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မတိပေးရတာပဲဖြစ်ရမယ်ပေါ့အရှိယူမှုတွေကိုစွန့်နိုင်ဖို့ဆိုရင်ဥတည်ချက်ထားလိုက်ရင်မရှိမပြတ်မတိပေးရတဲ့အတီးကလည်းတကယ်ကိုပို့ပြီးတော့အတိပဲပြေပါလာတယ်ပို့ပြီးလေးနက်လာတယ်ပို့ပြီးတော့နက်နေလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့မရှိမပြတ်မတိနေရင်ပဲတိနေရင်တင်ပြီးပြီလားဆိုရင်မဟုတ်ဘူးမရှိမပြတ်မတိပေးရတဲ့အထူးကရည်ရွယ်ချက်ကရှိနေသေးတယ်ဆိုတဲ့အယူတွေကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မတိပေးရတာပဲဖြစ်ရမယ်အဲ့တော့မှဒါသိရတဲ့အတိကအတိပဲပို့ပြီးပြေပါလာတယ်သိရတဲ့အတိကပို့ပြီးတော့လေးနက်လာလိမ့်မယ်ပေါ့နော်အဲ့ဒီကနေမှတဆင်းနောက်ဆုံးပြင်ရှိစင်းတွေကဖြစ်ကြများပါစိတ်မမရှိတော့ဘူးဆိုတာကိုအတိအကျဉာဏ်ချင်ပါပါတရစတဆင်းသိပြီးချင်အဖြစ်အရှိယူမှုတွေကိုတရစစွန့်နိုင်လာတဲ့အခါမှာတတိယအဆင့်ကကြတော့အရှိယူမှုတွေကိုစွန့်လွတ်မှုကအဓိကဖြစ်လာတယ်အဲစွန့်လွတ်မှုကအဓိကဖြစ်လာတယ်ဆိုပေမဲ့အဲဒီလိုစွန့်နိုင်ဖို့အတွက်ကတတိနဲ့ရနဲ့အတိနောက်ဆုံးပြင်ရှိစင်းမရှိတော့မနောက်တော့ပုံရှိတော့ပြတ်သွားမယ်မသိပဲနဲ့အရှိယူမှုကိုစွန့်နိုင်မှာမဟုတ်ဘူးအဲ့တော့တိတော့တိရတယ်ဒါပေမဲ့အဲဒီမရှိမပြတ်မဲ့တည်တော့တည်တယ်ဒါပေမဲ့အရှိယူမှုကိုစွန့်လွတ်မှုကအဓိကဖြစ်နေဖြစ်သွားတယ်ပေါ့နော်အဲ့ဒီအနေထားရောက်သွားပြီဆိုရင်တုံးနဲ့စကလုံးရဲ့ပြည့်ညက်တွေပါပြောင်းလာတာကိုတွေ့ရလိမ့်မယ်ပေါ့နော်ဘယ်လိုပြောင်းလာလဲဆိုရင်အတိကုဏ္ဏရဲ့မရှိမှုအတိကုဏ္ဏချုပ်ပြောင်းမှုအမှန်ကိုတရစက်ထက်စင်ပြီးသိပေးခြင်းအပြင်အတိကိုစွန့်လွတ်တဲ့အတိပဲတရစက်ဖြစ်ခွင့်ပေးလာတယ်ဆိုတဲ့သဘောမျိုးလေးတုံးနဲ့စကလုံးကစားတုံးနဲ့ပြည့်ညက်စကလုံးကစားပြောင်းလာတာကိုတွေ့ရတယ်ပေါ့နော်အဲ့လိုအတိရဲ့မရှိမှုအတိကုဏ္ဏရဲ့မရှိတော့မှုအတိကုဏ္ဏချုပ်ပြောင်းမှုအမှန်ကိုတရစက်ထက်စင်ပြီးတော့သိခြင်းအပြင်အတိကိုစွန့်လွတ်တဲ့အတိပဲတရစက်ဖြစ်ခွင့်ပေးနိုင်လာတဲ့အခါမှာ7မိနစ်5မိနစ်ဆက်တိုက်တာအတိကိုစွန့်တဲ့အတိပဲတရစက်ဖြစ်နိုင်မယ်ဆိုရင်တိကြပေါ့တမူရအလုံးစုံချုပ်နေလို့ဒုက္ခချုပ်တယ်နေရတုံညဆိုင်ချင်းမညက်ဖုန်ညတိကြပေါ့ပေါ်နိုင်ပါပါအဲ့တော့ကိုကဒီအစစ်ကိုဆောင်ကြည့်တဲ့အစဉ်30အနေနဲ့ကြည့်မယ်ဆိုရင်ဘယ်အနေထားရောက်နေလဲဘာကိုဥတီရမလဲဘယ်ကိုဟိုအတိဘာကိုအဓိကထားပြီးတော့ဘယ်ကိုဥတီပြီးသွားရမလဲဆိုတာလေးကိုဟိုတိထားမယ်ဆိုရင်အာထုတတရားကပို့ပြီးတော့လေးနက်လာလိမ့်မယ်ပို့ပြီးတော့ထိရောက်မှုရှိလာပါလိမ့်မယ်ဘာကြောင့်ဒါကိုပြောရတာလဲဆိုတော့တချို့ကကြတော့အဆင့်ကျော်တတ်တယ်အဆင့်ကျော်တတ်တယ်ဆိုတာအာယုံတိတက်တဲ့သဘောလေးတွေကိုတော့မှတွေ့အောင်မကြည့်တတ်သေးပဲနဲ့အရှိမို့ကိုစွန့်ဖို့အတွက်စူးစမ်းနေကြတဲ့အခါမှာဘလို့မှအံမကိုက်ဘူးအဆင့်ကျော်နေတယ်လို့ဖြစ်နေပြီးတော့ဘလို့မှမထီရဖို့ဖြစ်နေတတ်တယ်ပေါ့နော်တချို့ကကလည်းမရှိမပြတ်မမတည်သေးပဲနဲ့အရှိမို့ကိုစွန့်နိုင်ဖို့စူးစမ်းတယ်အဲတချို့ကကလည်းပေါ်စစ်ကိုသဘောအနေနဲ့တော့တွေ့အောင်မကြည့်တတ်သေးပဲနဲ့အပြည့်ရှုဖို့အတွက်ဒီမရှိမပြတ်မသိဖို့အတွက်အဓိကထားနေတတ်ကြတယ်ပေါ့နော်တကယ်တမ်းကျတော့စိတ်ကိုစောင့်ကြည့်တဲ့အစဉ်30အနေနဲ့ပြောမယ်ဆိုရင်ပေါ်စစ်ကိုသဘောအနေနဲ့တွေ့အောင်စောင့်ကြည့်တဲ့တတိကအရင်ဦးဆုံးအဓိကဖြစ်တယ်ပေါ့နော်အဲဒီကနေမှတစ်ဆင့်မရှိမပြတ်မသိဖို့အတွက်ဦးတည်ခြင်းအားဖြင့်တစ်ဆက်စောင့်ကြည့်လာနိုင်တဲ့အခါကြတော့မှဒီသဘောလေးတွေရဲ့မရှိတော့ဘူးဒီသဘောလေးရဲ့ချုပ်ပြမှုအမှန်ကိုအရှိအတိုင်းသိတဲ့အသည့်ပေါ်လာမှာအဲတော့မှဒါလေးဒီအသည့်ကအဓိကဖြစ်သွားပြီးတော့ဒီအသည့်ရဲ့ဥတီချက်ကကြတော့အရှိမှုကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မဲ့သိပြရတာမျိုးဖြစ်ရမယ်ပေါ့ဒီအနေအထားရောက်ပြီးဆိုရင်မရှိမပြတ်မဲ့တော့သိတဲ့အရှိမှုမစွန့်ဘူးဆိုရင်ဒါသိတဲ့အသည့်ကလေးနက်မှုရှိမှာမဟုတ်ဘူးထိရောက်မှုရှိမှာမဟုတ်ဘူးအဲတော့အရှိမှုကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မဲ့သိပြတယ်ဆိုရင်ဥတီချက်လေးထားလိုက်ရင်ပေါ်ပါတဲ့တဲ့ပေါ်ပါပြီးတော့တကယ်တန်ရုံးစင်အောင်လည်းဖြတ်တဲ့ဖြတ်နိုင်လာတယ်မရှိမပြတ်မသိပြရတဲ့အတိကလည်းအတိပဲပုံပြီးရှိလာတယ်ပုံပြီးထိရောက်ပြီးပုံပြီးလေးနဲ့လာနိုင်မယ်ပေါ့နော်အဲဒီကနေမှစွန့်လွတ်မှုကအတိကဖြစ်လာတဲ့အခါမှာဆိုရင်တော့အတိကိုစွန့်လွတ်တဲ့အတိပဲတစ်ဆက်7မိနစ်5မိနစ်ဆက်တိုင်းဖြစ်နိုင်မယ်ဆိုရင်ကိလေသာချမှုလည်းညတစ်ဆက်ဖြစ်နိုင်မယ်ဆိုရင်ဒီကြပါတမူရအလုံးစုံချုပ်ညီလို့ဒုက္ခချုပ်တဲ့မညက်ဘူးညက်ပေါ်လာလိမ့်မယ်အဲ့တော့ဒါလေးကိုကိုယ်ကတိထားမယ်ဆိုရင်ဘယ်အနေထားရောက်နေလဲဘာကိုအတိကထားပြီးတော့ဘယ်ကိုဥတီရမလဲတတိယအတိကထားပြီးအတိကိုဥတီရမလားအတိကိုအတိကထားပြီးဆွလွမှုဥတီရမလားဆွလွမှုအတိကထားပြီးတရစက်ကိလေသာချမခိုးတဲ့ညံဖြစ်ဖို့ဇောင်းပြရမလားဒါလေးကိုတိထားမယ်ဆိုရင်တကယ်ကိုအာထုတဲ့တရားပို့ပြီးတော့ထိရောက်မှုလေးနက်မှုရှိလာမှာပါ
မိကတကွာကြတော့ဆရာလေးဖျားချုပ်သေးစွာရှိခိုးကတော့ပါပြီဖျားတပည့်တော်သည်တွားနေစဉ်နေတိုင်းစဉ်စားနေစဉ်တွင်အနေစမမြဲပါလားဟုရှုမှတ်ပါတယ်ဖျားတရားထိုင်ခြင်းတွင်လည်းယုံနှင့်နန္ဒပါခန္ဓာ၅ပါးကိုအနေစဟုရှုမှတ်ပါတယ်ဖျားကံစည်ဥဒ္ဓအာဟာရ၆ဖြစ်ပေါ်လာသောရုပ်တည်မမြင်အနေစာကဆယ်ဥဒ္ဓအာဟာရတည်းလည်းမမြင်တော့အနေစာအကြောင်းတည်းလည်းအနေစာအကျိုးတည်းလည်းအနေစာဟုရှုမှတ်ပွားများနေပါ रे ဗျာထို့ကဲ့သို့ပွားများချစ်ချင်ခြင်းနိလန်သည်မှန်ပါသလားဗျာတပည့်တော်ရေလိုအချက်များနှင့်မြေတို့မြေပုံဆက်လက်ချစ်ချင်တဲ့ဒီကိုလမ်းညွန်ပေးတော်မူပါဗျာဒီကနေ့ဝေဒနာကြုံရင်ရောဒီလိုရှုရင်ရနိုင်လားဗျာနောက်တစ်ဆင့်ဘယ်လိုရှုရမလဲဗျာဒီမိခွန်းလေးကိုကြည်ရတာကြတော့ဒါဒီမိခွန်းလေးမှာကဒီစကလုံးလေးတွေကအဓိကဖြစ်နေတာကိုတွေ့ရတယ်ပေါ့နော်ဥပမာတကယ်လက်တွေ့ခန္ဓာမှာတကယ်လက်တွေ့အဲသဘောအနေနဲ့စောင့်ကြည့်တဲ့တတိမှာအခြေခံပြီးတော့မရှိမပြတ်မတိတဲ့အတိဖြစ်ဖို့ထက်စာရင်ဒီလိုယုံနဲ့ယုံနဲ့တပါးပဲခန္ဓာပါအားပဲအနေစပဲအဲဆိုတော့ဒီစကလုံးလေးတွေနဲ့ဆင်ခြင်နေတာသုံးသပ်နေတာမျိုးအဓိကဖြစ်နေတာလို့မြင်မိပါတယ်ပထမဆရာလေးကနာစိတ်ကိုစောင့်ကြည့်တဲ့အစဉ်၃စဉ်နဲ့ဥပမာပြီးပြီးတော့ရှင်းပြတယ်လို့မျိုးပေါ့နော်ဒီနေရာမှာဒီစကလုံးလေးတွေနဲ့ဆင်ခြင်နေတာသုံးသပ်နေတာထက်စာရင်တကယ်လက်တွေ့ခန္ဓာမှာသဘောအနေနဲ့ရုပ်ကိုပဲဖြစ်စိတ်ကိုပဲဖြစ်ဖြစ်သဘောအနေနဲ့တွေ့အောင်စောင့်ကြည့်တဲ့တတိဖြစ်ဖို့အရင်ကြိုးစားရမှာပါဒီမိခွန်းလေးကိုကြည့်ကြည့်တော့ဒါတစ်စကလုံးတွေနဲ့သုံးသပ်နေတဲ့ဆင်ခြင်နေတဲ့သဘောမျိုးကပို့ပြီးတော့များနေတာကိုတွေ့ရပါတယ်တကယ်လက်တွေ့အကျင့်နဲ့တည်တဲ့ဘာမနာမရညံဖြစ်ဖို့လိုအပ်တယ်ပေါ့နော်ဥပမာကိုကရုပ်ကိုကြည့်မယ်ဆိုရင်လည်းခန္ဓာမှာတကယ်လက်တွေ့တတိထားရတယ်ဘလို့အမြင်နဲ့တတိထားရတာလဲဆိုရင်ဒါအသေးဆုံးအမုံလေးအရေးလေးအငွေ့လေးအနေနဲ့တော့ဖြစ်တည်နေခြင်းမရှိတဲ့ဘုဒ္ဓဧတ္တလှုပ်တဲ့ငြိမ်တဲ့မာတက်ပြောတဲ့ယူစီတက်ဖွဲ့စီတက်တဲ့ဒီလိုသဘာဝလက္ခဏာတွေရှိတဲ့တက်သဘောလေးတွေအမြင်နဲ့အရင်တွေ့အောင်စောင့်ကြည့်တဲ့တတိအရင်ဖြစ်ဖို့လိုအပ်တယ်ပေါ့နော်ဒီလိုသဘောလေးတွေအနေနဲ့အရင်ဦးဆုံးတွေ့အောင်တတိထားနိုင်ရမယ်ပေါ့အဲတော့မှဒါလေးဒီတက်သဘောလေးတွေရဲ့ဒီတက်သဘောလေးတွေဟာကံစည်ဥဒ္ဓအာရဆိုတဲ့အကြောင်းအသစ်တွေပန့်ပိုးလိုက်လို့ဒါလေးအခုမှမရှိရကနေအသစ်ရှိပြီးချုပ်သွားတယ်အခုမှမဖြစ်ရနေအသစ်ဖြစ်ပြီးပြတ်သွားတယ်ဆိုတော့ဒီတက်သဘောလေးတွေရဲ့ဖြစ်ပြီးပြတ်တဲ့အနေစအမှန်ကိုတကယ်လက်တွေ့အကျင့်နဲ့တည်တဲ့ဉာဏ်ဖြစ်လိမ့်မယ်ပေါ့နော်ဒါကကြတော့တကယ်ဘာဝနာမရညာနဲ့တကယ်လက်တွေ့တည်တဲ့အသည့်ဖြစ်တယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တချို့ယောဂီတွေကကြတော့ငါဆိုတာတကယ်မရှိပါလားယုံနဲ့နှပါပဲခန္ဓာငါပါဒုက္ခသစ္စာပဲတကယ်ရှိပါလားဆိုတာကိုဒီအတွေးနဲ့ဆင်ခြင်ပြီးသုံးသပ်နေတာမျိုးလေးတွေဖြစ်နေတတ်တယ်အဲ့ဒီဟာမျိုးဆိုရင်ကြတော့သူဟာတကယ်ဝိပဿနာဉာဏ်အစစ်မဖြစ်နိုင်သေးဘူးတကယ်ဘာဝနာမရညာအစစ်မဟုတ်နိုင်သေးဘူးပေါ့နော်အတွေးနဲ့တွေးတဲ့အတွေးပဲဖြစ်နေလိမ့်မယ်ပေါ့တကယ်လက်တွေ့အကျင့်နဲ့သိတဲ့ဘာဝနာမရညာအစစ်ဖြစ်ဖို့အတွက်ကကြတော့ရုပ်ကိုယ်ရုပ်ကိုယ်ဆိုရင်လေခန္ဓာမှာတတိကပ်ပြီးတော့ဘွေးလုံးညမှာဖြစ်ယူစီဖွဲ့စီတက်တယ်ဘာပေါ်ဘာပြတ်တဲ့သဘောလေးတွေအမြင်နဲ့ဒီတွေးအောင်အရင်စောင့်ကြည့်တတ်ရမယ်စိတ်ကိုကြည့်တယ်ဆိုရင်လေအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့တက်သဘောလေးတွေအမြင်နဲ့အရင်တွေးအောင်တတိထားနိုင်ရတယ်အာယုံတွေပေါ်နေလို့ဒါထင်နေတာဒီကနေ့ကျတော့အာယုံကြီးပဲတက်တက်တာဆိုရင်အာယုံဖြစ်မှန်တော့သိမှာမဟုတ်ဘူးအာယုံတွေဖြစ်မှန်သိနေတဲ့အာယုံတွေပေါ်နေမှန်းကိုသိတယ်ဆိုတာအဲ့ဒီအာယုံတွေကိုတိတက်တဲ့သဘောလေးတွေပေါ်နေတာပါလားအဲ့ဒီအာယုံတွေကိုတိတက်တဲ့သဘောလေးတွေဖြစ်နေတာပါလားဆိုတာကိုခန္ဓာမှာတတိကပ်ပြီးတော့ဒွါရချပေါက်မှာမိမိဖြစ်ပေါ်နေတဲ့အာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့တက်သဘောလေးတွေကိုတရစက်တွေ့အောင်စောင့်ကြည့်တတ်ဖို့တရစက်တွေ့အောင်တတိထားတတ်ဖို့လိုအပ်ပါတယ်အဲ့လိုသဘောအနေနဲ့စောင့်ကြည့်တဲ့တတိတောင်မှမဖြစ်သေးဘူးဆိုရင်မရှိမှပြတ်မယ်အနေစာကိုသိတဲ့အသည့်လည်းဖြစ်မှာမဟုတ်ဘူးအဲ့တော့ဒီမိခွန်းလေးမှာကယုံနဲ့နံခန္ဓာ၅ပါးကိုအနေစာလို့ရှုမှတ်တယ်လို့သာပြောပေမယ့်တကယ်ယုံနဲ့နံအပေါ်မှာသဘောအနေနဲ့တကယ်တွေ့အောင်စောင့်ကြည့်တတ်ပြီလားဆိုရင်
上去再嘛，冇好的。哎咯，而且我说，小狗皮皮，小狗皮皮，大宝，你那对啊，人上去再不露嘞，什么教养不呢？大宝，你那对啊，人上去也没所谓没，这个上去也嘞，有的吃干了，没事了，我们变变地步一转，上去也嘞，都挺牛皮呀，没道理。大妹妹，大宝，你那两对啊，上不去再地边，你没事没变变。这个来对一件的对的年，老王没骗俺不啊？的，他往年的让我们对对边呢，有那些不嘛？啊，他往年的让对俺们记得对边呢，没什么骗没对的声音。过哈啊，他啊别过对比对两有被骗的里面，这个爸爸那么样年，是骗不转家家了，就过被骗骗，是过被骗骗。他往年的对俺，以前的对他那样没不呢？就所以不会了，你妈别就是不是真的？帮不帮别的不理对俺你呢？以前对俺上记得呀的，哎罗马的对俺的地没差哪地边，没什么偏没地难苦难啊！的水果上去的一身东西，我不买那别的萝卜。水果上去的酸嘞，哎，我对这的包里头，以前对俺的地差哪样的，他包里那俺对俺的地没差哪地边，别的水果上嘛，对俺上么济南地边呢，没什么偏没别的那嘛，没地难地不，这个来对一件的地没地难地不包呢。这个来对一件的地嘞，把我那面念是皮薄做熟了。这个来对，那些皮薄的嘞，就那是一包嘛。那么一面呢，一件对啊，上几只铺六二八嘞。那么一面呢，一件对啊，上几只多为熟人，那多本事多，没事了嘛，那些平时是比较多嘛，这样地薄做，屋地那样没完了。那么他啊，这是。那么，你呢？这里在对岸上济南拉罗马里，那这片现在没修了嘛？那多半是我比较短没，地里一地片拉马吧。第六地里一地片拉，没修没片没，地拉这个加罗马，它会不得那年片查完了。那么，你呢？对岸上济南的，而且你马上嘛会不得那年没片地不？没修没片没，地罗马达里会不得那年片巴里没？然后第六，没事没骗没地位，所以嘞，可能不晓得了。而且就没算来不着，没事没骗没地啦，没有骗呀，没有地价格，没事没骗没地啦，这个骗啦，这个嘛，而且就没算来不着，有地被压的不呢？然后嘛，他这个里面这个地，这个地上这地里骗没这边，不会被挖烂的不？然后地米过来嘛，这个路阿这不他妈阿这个家伙，就个外皮水个外皮皮，这个来追，他把我面呢，一些乌松追啊，上几步就那是一次过这个，一些乌松追啊，这里查哪一步，这个查吧没，什么作业不呢？就个外皮水个外皮皮，他把我面呢，这个皮皮呢就那。有呢，那是个一些对啊，上级这样的，一些是对啊，上级这他地皮薄，这个一些他那样的，比如对啊，上级这样偏，没事没偏没地薄，这屋地那样没薄呢，还有嘛大理这个，为不得那年是偏那麻烦。讲讲偏的，就你那偏还没说的，地薄够让嘛，就那是个地薄，你那让嘛对那地薄所以，地薄有偏些的，讲的也有嘞，这个来对。见的地嘛，冇好不薄呢。注意地位偏的里面，对不？我对罗马大里地的玻璃里哈，本身是本身来讲，冇对了，都陆陆续续拉来冇变的。讲这样的半步木匠偏拉的，就的宝贝，别的讲的讲偏的，别的就的宝贝说的，没有呢。记着拉没不？就那些一些古老，对不？你那对俺们记得对不？所以，讲俺的东西的，就念的嘞，别的嘛，这个来对地来嘛，冇好对不？对呢，对你的，对没有里边偏的里面不呢？这个来。对一件的，对的年皮薄这个价咯，就那是一次过的啵，俺奶奶一件对啊，上季南部六二八的，就那是过的啵，俺奶奶一件对啊，得的是得的差南部啊，这个一件差没完呢。哎，六得的。这里皮薄，这个差劲呢，没什么偏没对不？屋里那样没不？哎，罗马达啊，那都是你呢，没什么偏没的，给了对地南那边说罗马达哩，地呀，这个皮皮是一亩孙南坡的设备屋地呀嘛哇，地呀嘛，那都够没差哪里个？地家呢，种对南面为那孙哟，地里修哪一家哪一拉，地里修一家哪一拉孙耶，没家哪一地吧？
တကယ်တမ်းဒီကနေ့ကြုံတွေ့ရမယ့်ဝိရဏကိုတကယ်အဲတကယ်ကြော်နိုင်ဖို့အတွက်ကခုနကစိတ်ကိုစောင့်ကြည့်တဲ့အဆင့်၃ဆင့်အနေနဲ့ပြောမယ်ဆိုရင်နောက်ဆုံးတတိယအဆင့်အနေအထားရောက်မှသာလျှင်တကယ်ဒီကနေ့ကြုံတွေ့ရမယ့်ဝိရဏကိုကောင်းကောင်းဉာဏ်နဲ့ကြော်နိုင်ပါပါ။ဆရာလေးရဲ့အတွေ့အကြုံလေးကိုမျှဝေရမယ်ဆိုရင်ဆရာလေးဒီတရားစာအားထုတ်ပြီးတော့ခုနကပြောတဲ့စိတ်ကိုစောင့်ကြည့်တဲ့အစဉ်၃ဆင့်အနေနဲ့ပြောမယ်ဆိုရင်နောက်ဆုံးအတိကိုဆွံ့လို့တဲ့အတိဘယ်တရဆက်ဖြစ်ခွင့်ပေးနိုင်တဲ့အနိဋ္ဌာအတိရောက်လာတဲ့အနိဋ္ဌာလေးမှာပေါ့နော်အဲ့ဒီအနိဋ္ဌာမျိုးလေးမှာဘာကိုကြုံတွေ့ဘူးလဲဆိုတော့ဒီအယံကိုတေလောက်အောင်နာတဲ့ဒီဘိုက်ထဲမှာနာတဲ့ဝေဒနာနဲ့ကြုံဘူးတယ်ပေါ့နော်တသက်လုံးတစ်ခါမှအဲ့ဒီလောက်နာတာမျိုးတစ်ခါမှမကြုံဘူးဟိုဘာဖြစ်တာမှလည်းမသိဘူးအယံကိုပိုက်ထဲမှာတေမတက်ကိုနာတာဒါသောချွေးလေးလည်းပြန်ပြီးတော့ဒီလှင်းနေတာကနေထပြီးတော့ကိုမထိုင်နိုင်လောက်အောင်ပြင်းပြင်းထန်ထန်ကိုတေလောက်အောင်နာတာပါအယံကိုပြင်းပြင်းထန်ထန်နာတဲ့အချိန်မှာဆရာလေးကအဲ့ဒီအချိန်လေးမှာဆိုရင်ဆရာလေးတရားထိုင်ရင်လေးနိုင်စက်တက်ထိုင်ရင်တော့မှဝေဒနာမပေါ်ဘူးပေါ့နော်ပေါ်လာရဆိုရင်လည်းအဲ့ဒီဝေဒနာကိုကောင်းကောင်းကြီးစွန့်နိုင်တဲ့အနေအထားမှာဒါအဲ့လိုရုပ်ပိုင်းဆိုင်ရာဝေဒနာဖြစ်တာပေါ့နော်ပြောချင်တာကတရားထိုင်တဲ့ဝေဒနာလောက်ကိုလုံးဝဘာမှမမှုတော့တဲ့အနေအထားရောက်နေပြီပေါ့အဲ့ဒီတော့ကအဲ့ဒီအနေအထားရောက်နေတာတော့မှဒီအယံကိုပိုက်ထဲမှာတေလောက်အောင်ပြင်းထန်တဲ့ဝေဒနာနဲ့ကြုံတွေ့လာကြတဲ့အခါမှာဘယ်လိုမျိုးကြုံတွေ့ရဘူးလဲဆိုတော့ခွေးနာပြင်းပြင်းထန်ထန်နားတဲ့အခါမှာဆရာလေးကအဲ့ဒီအချိန်မှာဒါဖြစ်တဲ့စိတ်ကိုအပြက်ရှုပေးတယ်ပေါ့နော်ဖြစ်တဲ့စိတ်ကိုအပြက်ရှုပေးတယ်ဆိုတာဘယ်လိုဖြစ်လဲဆိုတော့ဒီဝိရဏအရန်ပြင်းထန်နေတဲ့အခါကျတော့ကိုကဒီဝိရဏအာယုံကိုဖြစ်တဲ့စိတ်ရဲ့အပြက်အာယုံပြောင်းတဲ့ပုံစံလိုမျိုးဖြစ်တဲ့စိတ်ရဲ့အပြက်ကိုတိပေးတဲ့ပုံစံမျိုးလေးဒီအာယုံပြောင်းတဲ့သဘောမျိုးလေးပေါ့နော်ရှုတယ်အဲ့လိုရှုတဲ့အခါမှာဘလို့မှရှုလို့မရဘူးဝေနာပြင်းထန်နေတဲ့ဝေနာအာယုံကိုပဲစိတ်ကရောက်နေတာပေါ့နော်အဲ့လိုမျိုးဖြစ်နေတာလွယ်လွယ်နားလည်လွယ်အောင်ပြောမယ်ဆိုရင်တော့အဲ့လိုအယံဝေနာပြင်းထန်နေတဲ့အချိန်မှာဖြစ်တဲ့စိတ်ရဲ့အပြက်ကိုဟိုတိအောင်ကြိုးစားတယ်ဒါပေမဲ့ဖြစ်တဲ့စိတ်အပြက်ကိုတိအောင်လာကြိုးစားနေပြီမယ်ပြင်းထန်တဲ့ဝေနာအာယုံကိုပဲတိနေတယ်လို့ဖြစ်နေတယ်ပေါ့နော်အဲ့ဒီအချိန်မှာပဲတိတ်မကြဘူးအဲ့ဒီလိုမျိုးရှုနေလို့အဆင်မပြေဘူးဆိုတာကိုသဘောပေါက်သွားတဲ့အခါမှာဘယ်လိုပြောင်းလိုက်လဲဆိုတော့ခုနကစိတ်ကိုစောင့်ကြည့်တဲ့အဆင်၃ဆင့်အနေနဲ့ပြောမယ်ဆိုရင်ဇာတိအဲ့ဒီအနေအထားမှာနောက်ဆုံးဒီအတိကုဏရေမရှိတော့မှအတိကုဏချုပ်ပြောင်းမှအမှန်သိပြီးကြာဖြစ်အတိကိုစွန့်နေအတိပဲဖြစ်ခွင့်ပေးနိုင်တဲ့အနေအထားမျိုးကိုကိုကရှုတတ်တယ်ပေါ့နော်အတိကိုစွန့်လွတ်တဲ့အတိပဲတရားစဖြစ်ခွင့်ပေးတယ်ဆိုတဲ့အနေအထားမျိုးလေးရှုမှတ်တတ်တယ်အခြေအနေဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာဖြစ်တဲ့စိတ်ရဲ့အပြက်ကိုဒီအာယုံပြောင်းတဲ့သဘောမျိုးလိုက်တည်တာမျိုးမဟုတ်ဘဲနဲ့အတိကိုနိုင်ရဲ့မရှိတော့မှအတိကိုနိုင်ချုပ်ပြောင်းမှအမှန်သိပြီးခြင်းဖြစ်အရာအားလုံးကိုဆွန့်လွတ်လိုက်တယ်အတိကိုဆွန့်လွတ်တဲ့အတိပဲတရားစက်ဖြစ်မှတ်ပြီးတော့တယ်ဆိုတဲ့ပုံစံမျိုးဆွန့်လွတ်မှုကိုအဓိကထားတဲ့ဉာဏ်နဲ့နေလိုက်တဲ့အခါကျတော့မှဒီဝိရဏအာယုံကနေလွတ်သွားတာပါ။ပြောမယ်ဆိုရင်ဖြစ်တဲ့စိတ်ကိုပြတ်မှန်တိပေးနေတဲ့အနေအထားမျိုးမှာတောင်မှအရှိယူမှုကိုစွန့်တဲ့ဘက်ကိုမရောက်သေးဘူးဆိုရင်ဒီကနေ့ကြုံတွေ့ရမယ့်ဝေဒနာကိုတကယ်ကြော်နိုင်ဖို့မလွယ်သေးဘူးလို့ဆိုလိုချင်တာပါ။ဒါတော့မှအဲ့ဒီဝေဒနာကတကယ်ဒီကနေ့ကြုံတွေ့ရမယ့်ဝေဒနာလောက်ပြင်းထန်မှာမဟုတ်သေးဘူးပေါ့နော်။ဒါပေမဲ့အရန်ကိုပြင်းထန်လာတဲ့အခါမှာဖြစ်တဲ့စိတ်ရဲ့ပြတ်မှန်ကိုတိပေးလို့ဘလို့မှမရအောင်အရှိယမှုကိုစွန့်နိုင်တဲ့အနေအထားရောက်မှသာလျှင်ဒီဝိရဏအာယုံကိုတကယ်ကြော်နိုင်မယ်လို့ပြောချင်တာပေါ့အဲ့ဒီအနေအထားမှာတော့ဆရာလေးကအရှိယမှုကိုစွန့်နိုင်တဲ့အနေအထားရောက်နေပြီမဲ့ကိုကတမင်တကာရှုမှတ်ကြည့်တာလည်းပါတယ်ပေါ့နော်ဖြစ်တဲ့စိတ်အပြက်ကိုဒီအာယုံပြောင်းပြီးတိတယ်လို့မျိုးလုံကြည့်ကြည့်တယ်ဒါပေမဲ့ဘလို့မှလုံလို့မရပဲနဲ့ဝိရဏအာယုံကိုပဲအဲ့ဒီအချိန်မှာသွားပြီးတည်နေတော့ဒီဝိရဏကိုပဲနာလာကျင်တာကိုပဲမခံမြန်းတဲ့အောင်ဒီနာကျင်နေတာကိုပဲခံစားမိတယ်လို့ဖြစ်နေတာပါနော်အဲ့ဒီအချိန်မှာအကုန်လုံးလွတ်ချလိုက်ပြီးတော့ဒါဆွလမှုဆွလတဲ့စိတ်နဲ့ပဲနေလိုက်တယ်ပေါ့အဲ့ဒီအချိန်မှာဆရာလေးရဲ့အတုံအုံလေးကဆွလမှုကိုပဲအဓိကထားလိုက်တယ်ဒါပြင်ဆွလမှုရဲ့နောက်ွယ်မှာမရှိမှပြတ်မယ်တည်တဲ့အတိနဲ့
ဆွန့်လွတ်တဲ့အရှိမှုကိုဆွန့်လွတ်တဲ့ဆွန့်လွတ်မှုမျိုးဖြစ်တယ်ပေါ့နော်အဲ့မှာအဲ့ဒီလိုမျိုးလဲအဲ့ဒီအနေအထားတော့ကအဲ့ဒီလိုမျိုးလဲလှုပ်တက်တယ်ပေါ့အဲ့ဒီအချိန်မှာကောင်းကောင်းကြီးသဘောပေါက်သွားတာကတကယ်တေခါနေကြုံတွေ့ရမယ်ဝိညာဉ်တွေကိုမရှိမပြတ်မှန်းသိနိုင်ယုံနဲ့တကယ်ကြုံနိုင်မှာမဟုတ်သေးဘူးဆိုတော့သဘောပေါက်သွားတယ်အရှိယမှုတွေကိုစွန့်နိုင်တဲ့အနေအထားရောက်မှသာလေတေခါနေကြုံတွေ့ရမယ်ဝိညာဉ်အာအာယုံကိုတကယ်လွတ်နိုင်တယ်ပြောချင်တာကတရားထိုင်တဲ့အချိန်ဖြစ်တဲ့ဝိညာဉ်အာယုံလောက်ကိုဟိုစွန့်နိုင်ယုံနဲ့တကယ်စိတ်မချရသေးဘူးပေါ့နော်အဲ့ဒီအနေအထားတော့ဆိုရင်ဆရာလေးတရားထိုင်တဲ့အချိန်ဖြစ်တဲ့ဝိညာဉ်ကိုဟိုလုံးဝကိုမမှုတော့တဲ့အနေအထားမှာတော့မှဒါတကယ်ရုပ်ပိုင်ဆရာဝိညာဉ်ဖြစ်လာတဲ့အခါမှာတော်တော်ပြင်းထန်တဲ့အခါမှာရုပ်တရက်ဒီဖြစ်တဲ့စိတ်ရဲ့အပြတ်ကိုဟိုရှုမှတ်လို့မရတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီအနေအထားမှာချက်ချင်းပဲဒီဆွန့်လွတ်မှုဘက်ကိုခုနစိတ်ကိုစောင့်ကြည့်တယ်အစဉ်သုံးစဉ်အနေနဲ့ပြောမယ်ဆိုရင်ဆွန့်လွတ်အရှိမရှိမပြတ်မသိကြရဖြစ်အရှိယမှုကိုဆွန့်လွတ်မှုဘက်ကိုစောင့်ပြီးပြီးတော့ဆွန့်လွတ်မှုကိုအထူးကပြောင်းထားလိုက်တဲ့အခါကျတော့မှဝေဒနာအာယုံကနေတကယ်လွတ်သွားတာပါအဲ့ဒီအချိန်မှာရုပ်ကအယံနာနေပြီမြင်ဆွန့်လွတ်မှုကိုအထူးကထားပြီးဆွန့်လွတ်တဲ့စိတ်နဲ့အတိကိုဆွန့်လွတ်တဲ့အတိနဲ့ပဲနေလိုက်တဲ့အချိန်မှာဒီဝိညာဉ်အာယောကနေလုံးဝလွတ်ထွက်သွားပြီးတော့ဒီဘုရင်ရုပ်ပိုင်ဆိုင်ရာမှာအယံပြင်းထန်တဲ့ဝိညာဉ်တွေဖြစ်နေပြီးမစိတ်ကလုံးဝကိုမခံစားရတော့ပဲနဲ့လွတ်သွားတာကိုတွေ့ရတယ်ပေါ့နော်လွတ်သွားတယ်ဆိုတာကဒီအာယုံကနေလွတ်သွားတာကိုပြောချင်တာပါပြောချင်တာကိုယ်ဟာနာပြီးစိတ်မနာတော့တဲ့သဘောမျိုးပေါ့နော်အဲ့ဒီအချိန်မှာမရှိမပြတ်မှန်တိတဲ့အတိကအတိကမဟုတ်ပဲနဲ့အရှိယမှုကိုစွန့်တဲ့စိတ်ကအတိကပြောင်းထားနိုင်တဲ့အနေအထားမျိုးရောက်နေတဲ့အတွက်ကြောင့်ဒီဝိညာဉ်ကိုကြော်နိုင်တယ်လို့ပဲပြောရမှာပါနော်အဲ့လိုမျိုးဆုံးမှုအဓိကပြောင်းထားပြီးတော့အတိကိုဆုံးလိုက်တဲ့အတိနဲ့ပဲနေလိုက်တဲ့အခါမှာဒီပြည့်ထန်တဲ့ဝိညာဉ်အာယုံကနေလုံးဝလွတ်သွားတယ်ဘိုက်ကတော့အယံကိုနာနေတယ်ထားလို့လည်းမရဘူးဒါပေမဲ့စိတ်ထဲမှာကြတော့လုံးဝမခံစားရတော့ပဲနဲ့ဒီအာယုံအဲ့လိုမျိုးအတိကိုဆုံးလိုက်တဲ့အတိနဲ့ပဲတည်းဆက်နေတဲ့အချိန်မှာတိတ်မကြခင်ပဲဒီရုပ်ပိုင်ဆိုင်ရာဝိညာဉ်နာလေအယံနာနေတာရလေရုပ်တရက်ကြီးယူပစ်တယ်လို့ကြီးပြောက်သွားတယ်ပေါ့နော်ဘာဖြစ်တာမှန်းတော့မသိဘူးပေါ့ရုပ်တရက်ကြီးပြောက်တော့လေရုပ်တရက်ကြီးကိုဟိုယူပစ်လိုက်တယ်လို့ကြီးပြောက်သွားတာအဲ့လိုမျိုးမျိုးပြောက်သွားတာပေါ့နော်အဲဒါမဲ့အဲ့လိုမပြောက်ခင်မှာတော့အဓိကကဒီကနေ့ကြုံရမယ့်ဝိညာဉ်ကိုကြော်နိုင်ဖို့အတွက်ဆိုတာဒီခန္ဓာမှာညှိတွေ့တဲ့တဏှာကိုအရင်ဖြတ်နိုင်ဖို့လိုတယ်ဒီခန္ဓာမှာညှိတွေ့တဲ့တဏှာကြောင့်လားခန္ဓာမှာညှိတွေ့မှုကြီးကြီးတလားဝိညာဉ်မှာခံစားမှုတွေကြီးနေကြတာပေါ့နော်တဏှာကိုဖြတ်တယ်ခန္ဓာမှာညှိတွေ့တဲ့တဏှာကိုဖြတ်တယ်ဆိုတာအယုံကစိတ်ဆိုတဲ့အယူကိုစွန့်နိုင်ရတယ်အယုံကစိတ်ဆိုတဲ့အယူကိုစွန့်နိုင်ရမယ်သဘောအနေနဲ့မရှိမပြတ်မသိချင်အောင်အရှိယမှုကိုစွန့်နိုင်ရတယ်စွန့်လို့တဲ့စိတ်နဲ့ပဲနေတယ်ဆိုတဲ့သဘောလေးကအယုံကစိတ်ဆိုတဲ့အယူကိုစွန့်တာလည်းပါတယ်မရှိမပြတ်မသိချင်အောင်အရှိယမှုတွေကိုလွတ်ချတာစွန့်လွတ်တာလည်းပါတယ်အဓိကကတော့ဒီစုက္ကံမှုတွေကိုစွန့်လွတ်နိုင်တော့မှလည်းဒီဒီကနေ့ကြုံတွေ့ရမယ်ဝိညာဉ်ကိုခန္ဓာရင်ရှိမယ်ကြော်နိုင်မယ်ပေါ့နော်ခန္ဓာမှာညှိတွေ့တဲ့တဏှာကိုမဖြတ်နိုင်မချင်ဒီကနေ့ကြုံတွေ့ရမယ်ဝိညာဉ်ကိုကြော်နိုင်မှာမဟုတ်ဘူးအဲ့တော့လွယ်လွယ်ပြောမယ်ဆိုရင်ဒီကနေ့ကြုံတွေ့ရမယ်ဝိညာဉ်ကိုကြော်နိုင်ဖို့အတွက်ဆိုတာခန္ဓာမှာညှိတွေ့တဲ့တဏှာကိုဖြတ်နိုင်ရတယ်ဘာကြောင့်လဲဆိုတော့ခန္ဓာမှာညှိတွေ့တဲ့တဏှာအာကျင်အာကျိတဲ့လောက်ကြုံတွေ့ရမယ်ဒီဝိညာဉ်မှာခံစားမှုတွေအာကျင်မှာပါအဲ့တော့ခန္ဓာမှာညှိတွေ့တဲ့တဏှာကိုဖြတ်တဲ့နေရာမှာအယုံငါးဆေးဆိုတဲ့အယူတွေကိုစွန့်ခြင်းအပြင်ဘာမို့လဲသဘောအနေနဲ့စောင့်ကြည့်ကြရအောင်အယုံငါးဆေးဆိုတဲ့အယူတွေကိုစွန့်နိုင်ရတယ်မရှိမပြတ်မသိကြရအောင်အရှိယူတွေမူတွေကိုလွတ်ချနိုင်ရမယ်စွန့်လွတ်နိုင်ရမယ်အဲကြောင့်မှဒါခန္ဓာမှာညှိတွေ့တဲ့တဏှာကိုဖြတ်နိုင်ပြီးတော့ဒီဝိညာဉ်မှာခံစားမှုတွေရောသွားမှာပါနာမည်ကိုတကူကကြတော့ကျားပြားရုပ်သေးစွာကတော့ပါတယ်ဗျာတပိတော့တရားထိုင်ဖူတာမကြသေးပါတပိတော့တရားထိုင်စဉ်ဝိညာဉ်များတအားတက်ပါတယ်ဗျာဘလို့မှမှတ်မရပါနာခြင်းလဲနာတော့ဆိုပြီးပေါ်လာတော့အာယုံများကိုရှုလိုက်ပါတယ်ဗျာရှုမှတ်ရတာအဆင်ပြေလာပါတယ်အယံနာနေတာတွေလည်းပြောင်းသွားပါတယ်ဗျာရှုမှတ်နေစဉ်ဖြတ်ခနဲ့တိပြီးစိတ်တည်ရှင်းသွားတာ၃ချိန်လောက်ဖြစ်တော့ရှုမှတ်ရတာပြောင်းလာတယ်ဝမ်းသာလာတယ်ပြီးတော့ကျေနပ်တဲ့စိတ်တွေဖြစ်လာပါတယ်နည်းနည်းကြာလာတယ်အခါမှာအသက်လေးအသက်ရှု
နည်းနည်းကြာလာတဲ့အခါမှာဆက်လေရှုလို့မရတော့ပဲလောဘကိလေသာဝင်နေတာလားလို့သိလာရတဲ့အချိန်မှာလုံးဝကျေနပ်တဲ့စိတ်ပျော်နေတဲ့စိတ်ဝမ်းသာတဲ့စိတ်တွေလုံးဝပြောင်းသွားပါတယ်ဆက်ပြီးရှုမှတ်ပေးမယ်မရတော့ပါဗျာဒါပြီးတော့လိုအပ်ချက်များကိုတင်ပြပေးပါဗျာဒီမေခွန်းလေးမှာကြာဝိညာဉ်တွေအရင်ပြင်းထန်လာတဲ့အခါမှာချစ်ချင်တာဖြစ်ပါစေဆိုပြီးတော့ဒီလွတ်ချလိုက်တဲ့အတွက်ကြောင့်ဝေဒနာတွေကကျော်သွားတာပေါ့ခုနကဆရာလေးပြောနေလို့ပဲငါယောင်ဝါစီဆိုရယ်အယူတွေကိုစွန့်လွတ်လိုက်တယ်ဆိုရင်ဝိရဏကတိတိတတ်တာခံစားမှုတွေရောကျသွားလိမ့်မယ်ပေါ့နော်စွန့်နေဆိုတဲ့နေရာမှာအပိုင်းနှစ်ပိုင်းရှိတယ်ငါယောင်ဝါစီဆိုရယ်အယူစွန့်နိုင်စွန့်လွတ်တာနဲ့မရှိမပြတ်မသိခြင်းအပြင်အရှိရှိမှုကိုစွန့်လွတ်တာပေါ့နော်ဒီစွန့်လွတ်မှုနှစ်ခုလုံးကအရေးကြီးတယ်ငါယောင်ဝါစီဆိုရယ်အယူစွန့်နိုင်ဖို့အတွက်ကကြတော့ဒါအကြောင်းကြောင့်ဖြစ်တဲ့အကျိုးအနေနဲ့ငါမဟုတ်တဲ့ပရမတ်ရှင်နဲ့သဘောလေးတွေကိုတွေ့အောင်စောင့်ကြည့်တတ်ရတယ်ပေါ့နော်အာယုန်နဲ့တဘောအနေနဲ့လည်းဖြစ်ဖြစ်ပြန်နေတယ်ဆိုတဲ့အမြင်လေးနဲ့အာယုန်မဆိတ်ဆိုတဲ့အယူတွေကိုစွန့်နိုင်ရတယ်ပေါ့နောက်တစ်ခါကျတော့မရှိမပြတ်မသိကြဖြစ်အရှိယမှုတွေကိုစွန့်နိုင်ရမယ်ပေါ့နော်အဲ့ဒါဆိုရင်ဝိညာဉ်အပေါ်မှာခံစားမှုတွေတေချာပေါ့ရော့ချသွားလိမ့်မယ်ပေါ့နော်ဒီမိခွန်လေးမှာကျတော့အဓိကကဒီငါယုန်မဆိတ်ဆိုတဲ့အယူကိုသူ့အတိုင်းအတာနဲ့သူလွတ်ချလိုက်တဲ့အတွက်ကြောင့်ဝိညာဉ်မှာခံစားမှုတွေရော့သွားတာအဲ့ဒီအတွက်ကြောင့်ဒါဝမ်းသာတဲ့စိတ်တွေ၊ကျေနပ်တဲ့စိတ်တွေဖြစ်လာတာပေါ့နော်။ဒါပေမဲ့ဒီဖြစ်လာတဲ့စိတ်တွေကိုသဘောအနေနဲ့မရှိမပြတ်မဲ့ဆက်မတိနိုင်တဲ့အတွက်ကြောင့်အဲ့ဒီနေရာမှာတင်ရှုလို့မရပဲပြန်ရက်သွားတာပါ။တကယ်တော့အဲ့ဒီလိုမျိုးသူ့အတိုင်းအတာနဲ့သူအာယုံကစိတ်ဆိုတဲ့အယူတွေကိုလွတ်ချပြီးတော့သဘောအနေနဲ့မရှိမပြတ်မဲ့တိတဲ့အခါမှာဒီလိုဟိုသူဟာနဲ့သူတော့ဝိညာဉ်တွေယော့သွားတာမျိုးဒီဝမ်းသာတဲ့ဂျင်းတဲ့စိတ်တွေဖြစ်လာတာမျိုးတွေဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့ဆက်ပြီးတော့ဒီလိုဝမ်းသာတဲ့စိတ်တွေဂျင်းတဲ့စိတ်တွေကိုကိုကအတီးယူပြီးရက်နေမယ်ဆိုရင်ဒီသဘောဒီစိတ်လေးတွေကိုသဘောအနေနဲ့မရှိမပြတ်မှန်းမသိပေဘူးဆိုရင်အဲ့ညမှာနေပြန်ပြီးတော့တက်သွားတဲ့ပြန်ပြီးရက်သွားတဲ့အခုကအဲ့ဒီလိုမျိုးဖြစ်တာပါအဲ့တော့ဆက်ပြီးသွားမှာကဒီလိုဝမ်းသာတဲ့စိတ်တွေခြင်းနဲ့တက်စိတ်တွေဒါမှမဟုတ်ဒီလိုဟိုဒီဝမ်းသာတဲ့စိတ်တွေခြင်းနဲ့တက်စိတ်တွေမဖြစ်တော့ဘူးဆိုရင်လည်းဒါဖြစ်နေတဲ့အခုလက်ရှိဖြစ်နေတဲ့မြေချနေစာထီတီတူတူကြံစီစိတ်လောဘဒရမအလောဘအတ္တသားဆိုရင်ဘာစီပဲဖြစ်အခုလက်ရှိဖြစ်နေတဲ့စိတ်တွေအပေါ်မှာသဘောအနေနဲ့မရှိမပြတ်မဲ့တည်တဲ့ဉာဏ်ဖြစ်ဖို့ဆက်ပြီးတော့ဥတည်သွားမယ်ပေါ့နော်သဘောအနေနဲ့မရှိမပြတ်မဲ့တည်တဲ့ဉာဏ်ဖြစ်ဖို့ဆက်ပြီးကြိုးစားမှာပါဒီနေရာမှာရက်မနေရအောင်တကယ်တမ်းကျတော့မဉ္ဇဖူဉာဏ်မပေါ်မခြင်းကသဘောအနေနဲ့ဖြစ်ပြီးပြတ်မဲ့မတည်နိုင်သေးတဲ့စိတ်တွေကြံနေသေးတယ်ပေါ့နော်အဲ့တော့ကိုကဒီနေရာမှာလည်းရက်သွားပြီဆိုရင်ညံဆက်ဖြစ်မှာမဟုတ်တော့ဘူးပေါ့အဲ့တော့ဒီမှာညံဖို့ညံမပေါ်မခြင်းဒါဖြစ်လာသမျှစိတ်တွေကိုသဘောအနေနဲ့တွေ့အောင်စောင့်ကြည့်ရတယ်လို့မရှိမပြတ်မဲ့သိခြင်းအဖြစ်အရှိရှိမှုတွေကိုဆွလွတ်နိုင်ဖို့လွတ်ချနိုင်ဖို့ဥတည်သွားပါမယ်အဲ့တော့မှဒါဒီတက်ပေါ်ပြီးနှံ့နေတဲ့အမြင်တွေဒီတက်ပေါ်ပြီးနှံ့နေတဲ့ဉာဏ်တွေဖြစ်လာမယ်ဒီတက်ပေါ်ပြီးတိမ်မွေးတဲ့ခိလေသာတွေကိုပို့ပို့ပြီးတော့ပေးတတ်လာနိုင်ပါလိမ့်မယ်နာမည်ကိုတကွာဆရာလေးဖျားဥတင်ပါတယ်ဗျာတပြီးတော့တရားထိုင်ရင်စောင့်ဆောင်သွားပါတယ်ဗျာဝေဒနာတွေတက်ရင်ပူဆောင်းပါတယ်ဗျာဘယ်လိုရှုမရမာကိုညွှန်ကြားပြတော်မူပါဗျာကျေးဇူးတင်ပါတယ်ဗျာဒီတရားထိုင်ရင်စောင်းသွားတယ်ဆိုတာကဒါအိန္ဒြေမညီလို့ပေါ့နော်အဓိကကအာယုဏကိုလိုက်ပြီးရှုမှတ်နေတာဖြစ်နေလို့ပါဥမာတစ်ခါလေးကြာရင်ဒီညာဘက်ကညာဘက်ကိုစောင်းနေတစ်ခါလေးကြာရင်ဘယ်ဘက်ကိုစောင်းနေသူကအာယုံကညာဘက်ကပေါ်တဲ့အာယုံကိုညွတ်တာများရင်ညာဘက်ကိုစောင်းနေဘယ်ဘက်ကပေါ်တဲ့အာယုံကိုညွတ်တာများရင်ဘယ်ဘက်ကိုစောင်းနေဆိုတဲ့သဘောမျိုးဖြစ်တတ်တယ်အဓိကကတော့ဒီတစ်ဖက်ဘက်ကိုစောင်းနေတာမို့အရှိကိုငိုင်နေတယ်အဲဒီသဘောမျိုးလေးတွေဆိုတာကဒီကိုရှုတဲ့ကိုကစိတ်ရဲ့အပြက်ကိုရှုနေတယ်ဆိုပေမဲ့စိတ်ကတည်နေရတဲ့အာယုဏကိုလိုက်ပြီးရောရှုနေတယ်လို့ဖြစ်နေလို့အဲဒီလိုလေးစောင်းတာပေါ့နော်အဲ့တော့အဓိကကဒီလိုစောင်းနေတယ်ဆိုရင်ပြန်ပြီးတက်မှတ်ဖို့လိုတယ်ပြီးတော့ရှုွက်မှာလည်းဘာကိုသတိထားမလဲဆိုတော့အာယုံကိုတည်တဲ့စိတ်ရဲ့အပြက်ကိုရှုတာမဟုတ်ဘဲနဲ့တည်နေရတဲ့အာယုံတွေရဲ့အပြက်ကိုရှုနေတာမျိုးသိနေရတဲ့အာယုဒိနာကိုလိုက်ပြီးရှုနေတဲ့ပုံစံမျိုးဖြစ်နေတယ်ဆိုတာကိုသတိထားပါမယ်အာယုနာကိုလိုက်ပြီးရှုနေတယ်လို့ဖြစ်နေလို့စောင်းနေတာပါစောင်းနေတာလို့ရှေ့ကိုငိုက်နေတာလို့ဖြစ်တယ်ဆိုတာ
အာယုဏကိုလိုက်ပြီးရှုနေတယ်လို့ဖြစ်နေလို့ပါအာယုံကိုတည်တဲ့စိတ်ကိုတတိပြောင်းထားပြီးမရှိမပြတ်မတည်ပေးမယ်ဆိုရင်အဲ့လိုမျိုးစောင်းတော့မှာမဟုတ်ဘူးပေါ့နော်တကယ်လို့စောင်းသွားလေဆိုရင်ပြန်ပြီးတက်မှတ်ဖို့လိုတယ်ပြီးရင်အာဘာကြောင့်စောင်းလဲဆိုတော့အာယုဏကိုလိုက်ပြီးရှုနေတယ်လို့ဖြစ်နေလို့အာယုံကိုတည်တဲ့စိတ်ဘက်ကိုတတိပြောင်းထားပြီးအပြတ်ရှုနိုင်ဖို့ဦးတည်ရပါမယ်ဒီနေ့မျှဝေတဲ့အစီအစဉ်ရှိတဲ့အတွက်ကြောင့်အမိဖြစ်ကိုဒီမှာပဲရပ်ပါမယ ဆရာလေးရဲ့ဖွင့်နာမည်ကတော့တိဆာနန်းကြီးပါ။အခုဆရာလေးဖရာမြတ်ဝိသေချင်တာကတော့ဆရာလေးဖရာရဲ့ဆရာတပည့်အောင်ဆရာလေးရဲ့အတွေ့အကြုံနဲ့ပတ်သက်တော့ပြန်ပြီးတော့ဟောဝိသေဝင်ငန်းသိချင်တော့ဆရာလေးရဲ့ဒီတရားမဝင်ရခင်မှာဒီရိတ်တာကိုဖြစ်ထောင်းအောင်ဟိုဆွန်လိုပြီးဦးစီဦးဆောင်ခရစ်ဆရာလေးဖျားကိုပြီးတော့ရန်ချင်းစုတင်ပါတယ်ဒါတို့လည်းခေါ်ပါတယ်ပြီးတော့ဆရာလေးတို့ရဲ့ဒီရိတ်သားတွေအဆဆန်ရကောင်းမှုကုသိုလ်ဟောဒီဆွန်လိုအစဉ်ပြေအောင်ယင်းမီတို့အဖက်ဖက်မှာပန်ပေါ်လူတန်းလူရှိနေကိုလည်းချစ်စုတင်ပါတယ်ဒါတို့လည်းခေါ်ပါတယ်ဆရာလေးတို့ဆွန်ဆွန်လေးဟိုစားဖို့အဆင်ပြေအောင်ချစ်ပြုတ်ပေးနေတဲ့ဝေယဝတ်စားတွေကုသရှင်ရဲ့ကလုံးပြီးတော့ဒီရိတ်သားတွေဟိုတော့ဒီရိတ်သားမှာဒီဓမ္မယုံမှာတန်ရှင်ရေးတွေကလုံးအဆဆရရပြုလုပ်ကြတဲ့ဟိုမိုင်ဝန်းကူညီကြတဲ့ဝေယဝဆကုသယောဂီတွေအားလုံးလည်းဆရာလေးကျေးဇူးတင်ပါတယ်။ဒါတို့လည်းခေါ်ပါတယ်။ဆရာလေးအနေနဲ့အခုချိန်မှာပြီးနိုင်နေဆိုလို့တရားဝင်တစ်ခုရှိပါတယ်။ဆရာလေးသမားရောယောဂီတွေရောအကလုံးရောနော်။ကျေးဇူးဒီအဆန်းဆန်းအရရဆရာလေးတို့ထောက်ပံ့ခဲ့တဲ့လူရှင်ဌာနတွေရောဆရာလေးတရားတစ်ခုပဲဆရာလေးအနေနဲ့ဟုတ်ပြန်ပြီးကျေးဇူးပေးနိုင်ပါတယ်အခုဆရာလေးပြောချင်တဲ့တရားကဆရာလေးကိုရမတိမှာပါနော်အာကလုံးမိမျိုးနေကြတဲ့ဆရာလေးရဲ့အပါဝင်ပေါ့
ဒီတရားလေးကိုဆရာလေးကိုတွေ့အနေနဲ့ကြောပြစေချင်ပါတယ်။ဆရာလေးတို့တို့ရာဒီပုရုစင်တွေပွားမှာပေါ့နော်။ဒီကိလေသာဆုံးတော်တယ်မှာတဏှာပေါင်းများစွာဆရာလေးတို့တို့ကျင့်နေပြီးနေလာခဲ့တဲ့အတွက်ကြောင့်ဆရာလေးတို့ရဲ့အပါဝင်အားလုံးပေါ့ဒီဆုံးတော်တဲ့ဆရာလေးတို့ရုပ်ထွက်ဖို့ဆိုတာမလွယ်လာခဲ့ပါဘူးဆိုတာဆရာလေးတို့သိခဲ့ပါတယ်။ဒါကြောင့်ဒီဆွေညွန်တော်ရဲ့ဆာလေးတို့ရောထွင်နိုင်ဖို့မြတ်စွာဘုရားကိုယ်တိုင်ကလည်းဒီတရားကိုသိမြင်အောင်ဒီတရားကိုသိဖို့အတွက်လည်းဆရာလေးဘုရားရဲ့ကိုယ်တိုင်ကတဆင်ဆင်နားလည်အောင်ဟောပြောပြခဲ့ခဲ့ပါတယ်။ဒါပေမဲ့တပည့်တော်တို့ဟာဒီကိလေသာတော်ထဲမှာအချိန်ချင်းဘဝပေါင်းများစွာနေလာခဲ့တော့ဒီတရားကိုနားလည်ဖို့ဆိုတာမလွယ်လာခဲ့ပါဘူး။ဒါဆရာလေးရဲ့အပအဝင်ပါပဲ။ဆရာလေးဆိုရင်အစကတည်းကတရားဟူလာပြီးအားထုတ်တဲ့အချိန်မှာတရားဆိုတာဘာလဲလို့ဆရာလေးမသိခဲ့ဘူးပြီးတော့ယုံနဲ့ခန္ဓာဆိုတာဘာလဲလို့ဆရာလေးမသိခဲ့ဘူးဒီတရားကိုဆရာလေးစားလို့ချင်းနေဆိုတာဆရာလေးဖျားကိုကြီးညိုတဲ့စိတ်တရားအားနဲ့အားချတဲ့စိတ်တရားအားတစ်ခုကြောင့်ဒီတရားကိုဆရာလေးကြင်ကြင်ခဲ့တာပါပြီးတော့ဆရာလေးဖျားဘာလို့ကြီးညိုအားချခဲ့တဲ့တရားဟာဆရာလေးဖျားဟာသူရဲ့မိသားစုသူရဲ့သားသမီးသူရဲ့သားလေးကိုတနည်းအရွယ်နဲ့ဆွန့်လွတ်ခဲ့ပြီးတရားရှာဖွေပြီးစ조사ခဲ့တယ်။ဘောဘလောက်ထိဟိုဆွန့်လွတ်နိုင်တဲ့တရားအကြီးခဲ့တယ်လဲဆိုတာဆရာလေးကဒီဘောအဲ့ဒီနေရာမှာယုံကြည်တဲ့စိတ်ဟိုဘောအားချတဲ့စိတ်ခက်ရှိခဲ့ပါတယ်တရားယုံကြည်တယ်။ဒါကြောင့်လဲဆိုတော့ဆရာလေးရဲ့ဘဝမှာညီမလေးရှိခဲ့ဘူးတယ်။ဆရာလေးညီမလေးက9နှစ်နဲ့ဆရာလေး9နှစ်နဲ့ဆုံးသွားတဲ့အချိန်မှာဆရာလေးဟာဒီညီမလေးပုံမှာဆွဲလန်းစိတ်ဟာနှစ်ပေါင်း20တန်းကြီးထိပေါ့နော်ဒီလန်းဆွဲလန်းခဲ့တယ်အဲ့ဒီဆွဲလန်းတဲ့စိတ်ကိုကြည့်ပြီးဆရာလေးဖေဟာသူ့ရဲ့ตาမွေးထားတဲ့ตาလေးတစ်နှစ်ตาကိုတော့မှဟိုဆွန့်လွတ်ခဲ့တဲ့ဒီသူ့ရဲ့စိတ်ကဘလောက်ထိရဲ့ရင်းနေစွာအဲ့ဒီစိတ်တဲ့စိတ်ဓာတ်တွေကိုဆရာလေးအားကြမိတယ်ကြီးညိုလေးကြီးညိုခဲ့တယ်အဲ့ကြောင့်ဆရာလေးဖေဟာဒီတရားကိုအားထုတ်ခြင်းဖြစ်ပါတယ်ပြီးတော့ပြောမှမဆိုရင်လိုချင်တဲ့စိတ်လည်းမဟုတ်ပါဘူး။ဘာကြောင့်မလိုချင်လဲဆိုတာတရားဆိုတာဘာမှန်းလဲကိုဆရာလေးမသိခဲ့တာပါ။ဘာလို့ဒီအခုဒီအမှန်မျက်ဝင်နေရတဲ့အချင်းဖြစ်ရဲဆိုတာဟာဆရာလေးပေါ့နော်။ဆရာလေးအပါအဝင်ပေါ့ဆရာလေးကိုယ်တိုင်ကလည်းမသိခဲ့ဘူး။ဆရာလေးတို့ကပါဘာပဲလုံးလို့ဘာပဲမောဟနဲ့ပဲကျင့်နေခဲ့တယ်။ဥပမာဆရာလေးရဲ့ဟိုကပြောမှဆိုရင်ဆရာလေးဘောအမြင်တစ်ခုရှိခဲ့တယ်ဘောနော်ဟိုဘောတနေ့အဲ့ဒီတနေ့မှာဆရာလေးကဟိုယောဂီတယောက်အဲ့ဒီယောဂီတယောက်ဘောမှာသူတို့ဘောအဲ့ဒီနေရာမှာအရန်ဟွာဖြစ်နေကြတာဘောနော်ဟိုကားပြောနေကြတာပြောနေကြတဲ့ဆိုတာဆရာလေးကအဲ့ဒီနေရာမှာဟိုမချိုက်နှစ်သက်တဲ့စိတ်တွေဖြစ်ပေါ်နေတယ်။အဲ့ဒီမချိုက်နှစ်သက်စိတ်ရှိတယ်ဆိုတာဆရာလေးပြောတာဒီအတန်အာယုံလားလို့ဆရာလေးကြည့်တာမဟုတ်ဘူး။အဲ့ဒီအတန်အာယုံချောင်းမဟုတ်ဘူး။အတန်ဆိုတာဆရာလေးတို့တရားထိုင်နေမှာဆိုတာမြင့်ဆက်ဆိုတာအတန်တော်တော်လေးအတန်ကျဲတာပဲ။ဒါမှမဟုတ်ဘူး။အဲ့ဒီမှာသူတို့ပြောနေတဲ့စကားရဲ့အပေါ်မှာမနစ်သက်တဲ့စကားတွေဆရာလေးစိတ်ပေါ်လာ။အဲ့ဒီမနစ်သက်တဲ့စိတ်ရဲ့အကြောင်းရင်းတရားခံကဘာလဲလို့ဆရာလေးကပြန်စစ်ကြည့်လိုက်တော့အကောင်းဆုံးပေါ်မှာဆရာလေးကသွားပြီးဆွဲနေမှဆရာလေးသိခဲ့တယ်။ပြောမှဆိုရင်ဆွဲစိတ်ပေါ်တော့အဲ့ဒီဥပါဒံ။အော်အဲ့ဒီဆွဲစိတ်ပါလားဆိုတာသိလိုက်တဲ့အချိန်မှာဆရာလေးကအရင်ဟိုတော့ဒီအဆွဲပေါ်မှာဆရာလေးဆွဲနေတဲ့အဆွဲဟာဟိုအရင်ကလည်းညီမလေးပေါ်မှာဆွဲလန်းခဲ့တဲ့အဆွဲဒီအပေါ်မှာလည်းအကောင်းဆုံးပေါ်မှာဆွဲနေတဲ့အဆွဲကိုဆရာလေးမြင်ခဲ့တယ်။အဲ့ဒီနေရာမှာဆရာလေးဟိုတော့မဖြုတ်တတ်ဘူး။မဖြုတ်တတ်ဘူးဆိုတော့ဟိုတိခံလိုက်တာပဲရှိတယ်ပေါ့နော်ဆရာလေးတိခံလိုက်တာပဲရှိတယ်နောက်နှစ်ချက်အဲ့ဒီပြဿနာတွေအချို့ကိစ္စတွေရမှာဆရာလေးကဖြုတ်နိုင်ပြီမဲ့ဒီအကောင့်ဆိုးနဲ့ပတ်သက်လိုက်ဆွဲထားတဲ့အဆွဲတွေအရာတွေမှာဆရာလေးမဖြုတ်နိုင်တာတွေအများကြီးတွေ့တယ်အဲ့ဆရာကိုသွားမေးတယ်ဆရာလေးဆရာကိုအဲ့လိုပြောနေတဲ့အချိန်မှာဆရာကအဲ့ဒီသဘောဆွဲမှာဖြစ်နေတဲ့အတွက်ကြောင့်ဆရာလေးသဘောဆွဲကိုပြန်ရှုခိုင်းတယ်
ပြီးတော့သဘောဆွဲဖြစ်ရှုခံအကြမြင်ချမ်းနဲ့စားခြင်းမှာဆရာတို့ကမြင်တာမတချားဒီမတကုနဲ့အဲ့ဒါနဲ့ပဲရှုခံတယ်ပေါ့နော်အဲ့ဒီမှာဆရာလေးဟောဒါဆိုဆရာသမားပြောတာအဲ့မှာသဘောပေါက်သွားတယ်ဒါပေမဲ့သဘောပေါက်ပြီမဲ့ဆရာလေးကတတိယရောက်တိတ်ပြီးမကွာသူအဆွဲမဖြုတ်သေးဘူးမဖြုတ်နိုင်တဲ့အချိန်မှာဆရာလေးဖျားဟောတဲ့အဲ့ဒီတိစာအုပ်ပေါ့နော်အတိပါလေအတိအာယောရဲ့ဖြစ်ပျက်မှုနဲ့ဆက်ရဖြစ်ဆက်ရအဖြစ်ပျက်မှုဟာဆက်ရအပြည့်ပေါ့နော်အဲ့ဒီရှုကိုဆရာလေးတိတ်ကြိုက်ချင်မှာအဲ့မှာဆရာလေးစာအုပ်တော်တော်လေးလစ်လာပြီးဖတ်မှတ်သားပါအဲ့မှာဆရာလေးသဘောသိသွားတယ်နားလည်သွားတဲ့အချိန်မှာနားလည်သွားတဲ့ဆိုတာလည်းအရင်ဟိုပေါ့ဒီအတိလောက်ပဲသိရမလက်တွေ့မှာတော့ဆရာလေးလက်တွေ့တစ်ထည့်သာတင်းနဲ့မကျင့်လက်တွေ့မကျင့်နိုင်သေးခဲ့ပါဘူးလက်တွေ့တော့တစ်ထပ်ရီတော့မဖြစ်နိုင်ခဲ့သေးပါဘူးအဲ့ဒီမဖြစ်သေးနိုင်ခဲ့မှာကျမအဲ့ဒီအချိန်မှာဆရာလေးတို့ရဲ့ဒီဘောနော်ဆရာလေးယောဂီဘောနော်အဲ့ယောဂီတရားဟာတပြုဆရာလေးတို့ရဲ့အခမ်းအနားယောဂီပေါ့နေတာအဲ့ဒီအချိန်မှာသူကအဲ့ဒီအာယုံမှာဆက်ဖြစ်ပြီးဆရာလေးတဲ့ဒီအင်ဂျီကိုဒီလိုလုတ်ပြီးမယ်လုတ်ပြီးမယ်ဟိုပေါ့သူကအာယုံမှာကြည့်ပြီးဘယ်လိုဖြစ်နေတာကိုဖြစ်မှုအပေါ်မှာပေါ့နော်အာယုံမှာကြည့်ပြီးခံစားမှုဖြစ်နေတာကိုကြည့်ပြီးတော့ဟိုဒီအာယုံကသူကညီတွေ့နေမှာဒါဘယ်လိုလုတ်ရမလဲဘယ်လိုလုတ်ရမလဲဆိုတာကမြင်နေတာပြောနေတာဆိုတာဆရာလေးကအဲ့ဒီမှာကြည်ပြီးတော့ဆရာလေးကကြောက်စိတ်ဖြစ်မိတယ်ကြောက်စိတ်ဖြစ်မိဆိုတော့အော်ငါသာဘောနော်ဒီတရားဟောတာမကျင့်ခဲ့ဘူးဆိုရင်သူ့လိုပဲလောကကြီးမှာဘောနော်ဇီဝရေးလောကကြီးမှာအမြင်ကြီးမှာဒီလိုဖြစ်နေမှာပဲလို့တွေးခဲ့တယ်အဲ့ဒါကြောင့်သူ့ကိုပြောတယ်ငါမလို့အဲ့ဒီအာယုံမှာမခံစားနဲ့လို့အဲ့လိုပဲဆရာလေးပြောခဲ့တယ်တကယ်တော့ဒီအဲ့ဒီနေရာမှာဆရာလေးဘယ်လိုပြောမလဲဟိုတွေ့တဲ့ခံစားမှုဆိုတာအဲ့ဒီမှာအရင်ဆိုရင်ဆရာလေးကတရားဝင်လိုချင်စိတ်ကိုမရှိခဲ့ဘူး။ဒါပေမဲ့အဲ့ဒီမှာတွေ့ရတော့အဲ့ဒီမှာသူစွဲနေတဲ့အစွဲကိုဆရာလေးကြည့်ပြီးတော့ဆရာလေးတော်တော်တော်လေးကိုကိုကိုတန်ဝေကအဲ့ဒီမှာတရားကိုဟိုလိုချင်စိတ်ရှိလာတယ်။အဲ့ဒီနေရာမှာဆရာလေးလိုချင်တာနော်။အရင်ဆိုရင်ဆရာလေးတော့ကတရားကိုတော့မသိဘူး။အဲ့ဒီနေရာမှာလိုချင်စိတ်ဖြစ်တာသူရဲ့ဖြစ်နေတဲ့အစွဲကိုကြည့်ပြီးလိုချင်စိတ်ဖြစ်တယ်လို့အဲ့ဒီနောက်စိတ်ကကိုကအရင်ကနေလာခဲ့တဲ့စီဝါရေးလောကကြီးမှာကျင်လာခဲ့ကိုရဲ့ဘဝကိုလည်းကိုပြန်တတိရတယ်ငါသာဒီစီဝါရေးလောကကြီးမှာဒီလိုသာကျင်လည်ခဲ့မယ်ဆိုရင်ငါလည်းသူ့လိုပဲဖြစ်မှာပဲလို့အဲအကြောင်းပြန်ပြီးတတိရတော့နောက်ကျရင်ဆရာလေးဘုရားကိုကျေးဇူးတင်မိတယ်။ဘာကြောင့်ဆိုတော့အရင်ကဆိုရင်ဆရာလေးကတိလက်ရှင်ဝတ်တော့ဟိုခဏခဏဟိုဆရာလေးတောင်းထွက်တယ်ရှင်မရလို့အိမ်မှာလို့ပြန်မှာပေါ့နော်အဲ့လိုမျိုးပေါ့ဆရာလေးဘုရားကတောင်းချေတိတိုင်ခဲ့တယ်ဒါပေမဲ့ဆရာလေးဘုရားကထပ်ပါတော့ဆရာလေးမဖျားမပြောဘူးဆရာလေးဘုရားပညာရှိရှိနဲ့ပြောပြတော့ဟောဆရာလေးမထွက်စေလို့တဲ့စိတ်ဆိုတာသဘောပေါက်သွားတော့မထွက်ဖြစ်ခဲ့ဘူးပေါ့နော်အဲ့ဒီအဲ့ဒါကြောင့်ဆရာလေးဘုရားကိုဒါဆရာလေးဘုရားဆရာလေးရဲ့ဘဝမှာဆရာလေးဘုရားဟာကျေးဇူးရှင်ကြီးမားတဲ့သူတယောက်ပါပဲဆရာလေးဘုရားကိုပေါ့ဒါကြောင့်အချင်းချင်းလေးဆရာလေးဒီလေတရားကိုလည်းစူးစမ်းခဲ့တယ်အခုဆရာလေးတို့ရဲ့မောဟဆိုတာဘာကြောင့်လဲဆိုတော့ဆရာတို့ကဖြစ်နေတဲ့အပေါ်မှာဆရာလေးတို့ကလောကမတိခဲ့ဘူးအခုဒေါသကိုဖြစ်မှန်းမတိဘူးမောဟအဲ့ဒီလောဘဖြစ်မှန်းမသိဘူးအဲ့ဒီမောဟမဖြစ်မှန်းမသိခဲ့တဲ့အတွက်ကြောင့်ဆရာလေးတို့ကဒီလိုဒီမသိမှုဒီဟိုဒီမသိမှုနဲ့ဒီအစွဲတွေမှာပဲဆရာလေးတို့ကဟိုတန်တရာမှာမလွတ်ခဲ့တာပါအဲ့ဒီပြောမှမဆိုရင်လည်းဒီအစွဲကြောင့်ပဲဒီမသိမှုကဖြစ်နေခဲ့တာပဲအဲ့ကြောင့်မသိမှုကဘလောက်ထိကြောက်စရာကောင်းမလဲဆိုတာဆရာလေးကိုတွေ့တွေ့ခဲ့တယ်လို့အခုတကယ်လို့အခုသွားလာနေလာတဲ့ယောဂီတွေအများကြီးပဲတကယ်လို့အခုကျင့်ထားတဲ့လူတွေကျင့်ကြံနေတဲ့လူတွေအရင်ကျင့်ကြပါတယ်တချို့တည်းလေးတွေအချို့တွေကလည်းဟိုဆန်လေးဖျားတရားဟိုတာဘောနော်အရင်ကောင်းတယ်ဟိုကနေသူတို့လေးစားတယ်ဒါပေမဲ့သူတို့ကဘယ်နေရာမှာလဲဆိုတော့အားနေချက်ဆိုတာတော့အဲ့ဒီနေစင်မှာတခုသွားလာနေတဲ့အချိန်မှာသူကသူတို့ဟာမောဟဖြစ်မှန်းသူတို့မသိသွားတာပါအဲ့ဒါကြောင့်ဆရာလေးကသူတို့ကြည့်ပြီးတော့ကိုယ်ဖြစ်နေတဲ့အဖြစ်ကိုကြည့်ပြီးတော့တန်ဝေကရမိခဲ့တယ်အဲကြောင့်သူတို့ဒီတရားကိုလေဆရာလေးကသိစစ်ချင်းနဲ့ဆိုတာဒါတတိပေးပြောတာနဲ့အနေနဲ့ပဲပေါ့ဗျ။ဒါကြောင့်လဲဆိုတော့ဟိုကိုယ့်ရဲ့သွားစဉ်လာစဉ်မှာကိုကဖြစ်နေတဲ့ဟာဖာဒီအဲ့ဒီမှာမောဟဖြစ်နေတဲ့လောဘဖြစ်နေဒေါသဖြစ်နေတဲ့ဆိုတာသူကအမြဲတမ်းဖြစ်အာယုဖြစ်မှုမှာစိတ်ကဖြစ်နေတဲ့အကြောင်းဒီလောဘဒေါသမောဟစိတ်ကအမြဲတမ်းရှိနေတယ်။အဲကြောင့်ဆရာလေးဘုရားကအမြဲတမ်းတတိပေးတယ်တတိစိတ်တိစိတ်မှာတတိကပ်ပါဆိုတာအဲ့မှာဆရာလေးတို့ကတိသွားလာတဲ့အချိန်မှာအမြဲတမ်းတတိကပ်ထားတယ်။အဲ့ဒီတတိကပ်ထားတဲ့ဆိုတာငါတတိတို့ကတမ်းမှာဟုတ်တော့ဆရာလေးတို့ဆရာလေးလည်းအရင်ကဆိုငါတတိနဲ့သွားကတော့အဆိုင်အဆိုင်တော့အဲ့ဒီမှာငါငါလည်းပြန်ဖြစ်နေတာအများကြီးပါပဲဗျ။အ
အဲ့လိုမျိုးအဲ့ဒါကြောင့်ဟိုအရင်ဆိုဆရာလေးဖျားတရားဟောရင်တပြည့်တော်တို့ကနားမလဲဘူး။ဘာကြောင့်နားမလဲလဲဆိုတာဆိုတော့မောဟနဲ့ဆရာလေးတို့ကမောဟတွေမှာပဲရှိနေတယ်လေ။မောဟဒေါသလောဘမှာပဲဆရာလေးတို့အာယုံမှာဖြစ်နေ။ဒါပေမဲ့လောဘမောဟဒေါသဖြစ်နေမှဆရာလေးတို့ကိုလည်းဆရာလေးတို့မသိတဲ့အကြောင်းဆရာလေးဖျားတရားဟောတာကိုလောဘနားမလဲတာအဲ့ဒီအခြေခံနဲ့ပါပါဒါလည်းဆရာလေးဖျားကိုတွေ့အဲဘယ်လိုလဲဒါလည်းဆရာလေးရဲ့ကိုတွေ့ပါဘာကြောင့်ဆရာလေးကိုတွေ့လဲဆိုတာဆရာလေးအရင်ဆိုဆရာလေးဖျားတရားဟောတယ်ဟောတယ်ဆိုရင်ဟိုနားတာနားထောင်တာတရားအားရှိတယ်အဲ့ဒီတရားအစီတရားအစိမ့်နဲ့ကြီးညိုပြီးတော့နားထောင်တယ်ဒါမဲ့ဟိုတလုံးကနားမလဲဘာကြောင့်နားမလဲတဲ့အခြေခံရင်းကဆရာလေးကဘာလို့နားမလဲတာဒီမောဟကြောင့်ဒီဒေါသကြောင့်ဒီလောဘကိုဒေါသဖြစ်နေမှလောဘဖြစ်နေမှမောဟဖြစ်နေမှတရားကြောင့်မတိခဲ့ဘူးကိုအမြဲတမ်းကိုထိုင်ရင်အဲ့လိုထိုင်ရမလဲအဲ့လိုမျိုးပဲစိတ်မှာကိုစိတ်မှာဒေါသဖြစ်နေမှလောဘစိတ်မှရှိနေတယ်ဆိုတာကိုကမတိခဲ့တော့ဒီတရားကိုလောကနာမလဲခဲ့ဘူးဒါပေမဲ့ဆရာလေးနောက်ကြမှာစိတ်ကိုပြန်စစ်လာတဲ့အချိန်မှာဩဒီအချိန်ကကြောင်းရင်းပါလားလို့နောက်ပြန်တိလာတဲ့အချိန်မှာဇာလိရဲ့ဖျားကိုတေလုံးနားကြည့်လိုက်အရင်အနှစ်သာရရှိမှတိလာတယ်အញ្ញဆိုရင်ယောဂီတွေတော်တော်များပြောရဲဆာလိဖျားတရားအယံမြင့်တယ်တဲ့တကယ်တော့မမြင့်ဘူးဆာလိဖျားဇာလိဖျားဟောတာဒီခန္ဓာကိုဟောနေတာပဲတကယ်တော့ဒီခန္ဓာကိုဆရာလေးတို့ကတတိနဲ့အစ်စ်မပြတ်ရှုနိုင်မယ်ဆိုရင်အဲ့ဒါတလုံးချင်းတလုံးချင်းဆရာလေးတို့နိလန်ပြနိုင်တာကိုရှုနိုင်မှန်းလေအဲကြောင့်ဆာလိဆုလို့ချင်တာကပေါ့နော်အခုအများကြီးပြောလို့ဆာလိလို့ပေါ့နော်ဟိုအချိန်မကြာစေချင်ဘူးခင်ဗျပြီးတော့အယံကျင့်နေတဲ့လူလည်းရှိတယ်ပြီးတော့တကယ်တကယ်အချို့တွေကလည်းဟိုအသက်ငယ်ငယ်ပဲရှိတယ်ဟိုယောဂီဒီလရှိနေအများကြီးရှိတယ်သူတို့တကယ်ကျင့်နိုင်တယ်ဒါပေမဲ့သူတို့ရဲ့အာနဲ့ချက်ပါလေဆရာလေးလိုပဲအာနဲ့ချက်ဘာအာနဲ့ချက်လဲဆရာလောဘဖြစ်မှမသိဒေါသဖြစ်မှမသိလောဘဖြစ်မှမသိတဲ့အဲ့ဒီအတိတ်တစ်ခုကိုပေါ့နော်အဲ့ဒီကိုဖြစ်နေတဲ့မာနေမှဟိုဖြစ်နေတဲ့အရာတစ်ခုကိုဆရာလေးတို့ကပြန်ပြီးတတိတဲ့နေရာနဲ့ဟိုပြန်ပြီးရှုမှန်ဟိုတတိကနိုင်ပြီးကြီးစုနိုင်မယ်ဆိုရင်ဘောနော်ဒီဆရာလေးဖရာရဲ့တရားကိုဆရာလေးတို့ဒီဘောကိုကိုတိုင်းကျင့်နေတဲ့တရားတွေကိုပြီးတော့ဖြစ်ပေါ်နေတဲ့ဒီအရာအားလုံးမိမိတို့ရဲ့သွားစင်လာစင်အရာတတိအားလုံးကိုဆရာလေးတို့ကလွတ်လွတ်ကူကူသိနိုင်နိုင်မယ်လို့ဆရာလေးကတော့ထင်မြင်ပါတယ်ဖရာပြီးတော့ဒါရီယာဆရာလေးရဲ့ဟိုရုံးမယ်ဆိုတော့ဟိုပေးစစ်ချင်တဲ့တတိပေးစစ်ချင်တာပါဖရာပါလည်းအခုဆရာလေးမြတ်ဝိဒာဒီလောက်ပါပဲဗျာချိန်ပြေပါပြီဂျန်နေသေးတဲ့မိဘဆရာလေးနောက်အပတ်အမီးဖြစ်အချိန်ကြာမှာဖြေပြေပါမယ်မနက်ဖြန်ကျတော့မနက်ပိုင်းပဲတရားဝဲရှိအောင်လို့ပါမနက်ပိုင်းပဲ